Alome, Tendam Sandilam. Tendam Sandikama, Pia Bashin Pide, Pia Shin Namodata Down, Jan Yusuf, the Shigo Buzo, Umyo Man Shot, Kro Chavasu. Namo Dada Bhagavata Arahata Namo Dambo Dada Namo Dada Bhagavata Arahata Namo Dambo Dada Namo Dada Bhagavata Arahata Namo Dambo Dada. Dinendo Dinamyalo, Milava, in the town of Santa Pune, Punalaba, Naya, Tanilandi. The Novidama then them Hambono, then Ta Pidwara would Timothy, Akudu Pidwari. Akuzen of the Amaro, Hebo, no? Hey. He said Musaga, Kanda Shilo, Shillara, Kanda machine, people. Tajamuti, I say go, then they come up, no? The Dimatami, the Bogo doing it. No more a deep machine, the Bogo doing it. What we there come up, no? Akudo Peter there, Nyaba people, no? The D Lodoin, Akudo Peter, the D time, good Peter, no? And you the I say, Bao Diga Pianes, little Kanago machine. Yes, see, na, Nakam, Sha, go never the Peter said, Yoda, Digaga. That's what I know. The Dimatami de Chema, Lobale Peter there, Jodale, Peter there. Tajamo, Akudo Piambo, no? The I say, Matin Kilima. Akudo Mapia Li on, Mina Nepata, Jara Nepata, people, no? Akudo Mapian Temple at there, a Digaga drop, me and a ya, Jade a yago, man can people, do it. That's what I know. What too little good of your mambo, no? Yes, of Yalatega, to de ya bona so that you must do the Ashida bono. To you saga. Isn't an Kian de doa. Yes, same comma about doa. Yes, so a cook don't cook your the messenger, Messigo Canabo, no? Ingajaram hobo, Yakon sweat down Yoda. Mekon sweat danger, Swara Yan, Padwani. The candy sweat down no? Sore, Sora Yan Padwani. Do that as a Mishibu. Did I be? Kuma she that Bisigo, to me a pay. Come one of a sheet at it. Don't love wood. Ari a 2 year time, 2 year tago. Then be it 2 year taga, 2 bar. Aye. But Duguma, busy and Robuno, go payment can be shut out a busy, but do my pay a woo, 2 year usaga. Eddie Jada Mama, the page in Babu so that Louis and Shigo, Yoladaga, and look and Bobo. Salomovo, yeah. Piazza she de Ria to the Gonway, Peter, Thangarosh in the Miaduyaga. To Miasima Lucama, Sarah Muli. Oh, Malu Gine Bogo. Dear Lucan the Bogo, they all don't do it. Don't do the Kama. Doria Bonali takes his Kurabi. Bulu Luri and Sheila Lamadi. Arane, Oloda, Piago, and a Pia and Totoa. Imajabia can go no lamadi, Toria Bonaya, Quelon Valio. Quelon be we will Madwabia, Quili Pida. Arane, Tuyata, Tuba, Lulinga Nebido. The Quili Minegama, they chita better. Quid hang on Chibu, the Quima do a chita. Probably shed less way to do needed tea. A cookele shida belly, a yamaduru, a jaramri, Chinelejara. Chima bo, women with our Oga do chicken a good chiama bo. Tabi me Duban Lulingado, the Queha, the Duzo Dumdigo.
တောတရားပုံနာတစ်ဖြစ်လေခွေးကတော့သူကလွင့်ရင်သူရဲ့သားလို့သိနေတာတော်တိုင်းသိတာတော့မဟုတ်ဘူးနော်လူထက်မှလည်းပဲစာတိတရဉာဏ်ရတဲ့ပုဂ္ဂိုလ်ရှိတယ်ကိုလာခဲ့တဲ့ဘဝကိုပြန်မြင်တဲ့ပုဂ္ဂိုလ်ရှိတယ်အဲ့လိုလူတိုင်းမမြင်ဘူးအခုဒီခွေးကသိနေတာသိနေတော့လေသူသားသိချစ်တာကိုအိုးလိုလိုက်ချင်တယ်ခက်တာကလူလိုစကားမပြောတတ်ဘူးလေအဲ့ဆိုအမူအရာနဲ့ပြီးတော့ဟောင်ပြတာနဲ့အလုပ်ကပြန်ပြီးဆိုသွားကြိုးရတာနဲ့အိုးအလုပ်ကိုရှုံးနေတာပဲအဲ့လိုကြိုးလေးသူကလို့နေကကြိုက်လေးပဲသူရဲ့ပျော်ရွှင်မှုကိုဖန်တီးပေးတာဟုတ်တရကြတော့ဗျာအင်းရှိကိုကြွားခဲ့ဖို့တဲ့ဖေယားတောက်သွားတာကြားကြီးပဲအခုတောတရားပုံနာခွေ့ဖြစ်ပြီးအရွယ်တရောက်လာတဲ့ချိန်မှာတစ်ခါထပ်ကြွတယ်ခွေ့ရတဲ့ကရှင်းမှမရှိတာဟုတ်ဦးစံကြောင့်မခွေ့တဲ့ကောင်ရှိတယ်လာဖို့တော့တေးသေးလေးဦးစံအိုးနေပြီ6နှစ်လောက်ရှိသေးတယ်အဲ့ဒါနဲ့လာတော့လေခွေ့ရမှတ်မိနေတာဘုရားကိုအိုင်းရှင်မလာနဲ့ဆိုတော့သွားဟောင်းတာအဲ့ဒါနဲ့ဖေယားကပြောခဲ့တယ်ဟေးတောတဲ့ပုံနာမင်းကလေတော်မိုက်တဲ့ကောင်လူဘွားတော့မှလည်းပဲငါ့ကိုနှိမ့်ထုတ်ခဲ့ဘူးတယ်အခုခွေးဖြစ်တော့ငါ့ကိုဟောင်းပြန်ပြီအဲ့လိုပြောပြီးတော့ဖေယားထွက်သွားတာလုံလောက်ပြီလေဖေယားရည်ရွယ်ချက်ကလည်းသူ့ရဲ့သားအတိတရားရမှကိုသိလို့ပင်မခံပြီးနှက်ခါတော့လာတာခွေးကလေးရှက်လိုက်တာအเจ้าကိုတီးသွားပြီပေါ့လေအဲ့ဒီချိန်မှာသူကလွတ်နေကအလောက်သွားနေတာဟုတ်ခွေးကလေးပြပုံတိုးပြီးတော့အိတ်နေတာပြန်လာတဲ့အချိန်မှာအရင်ကလာကြိုနေကြခွေးကလာမကြိုဘူးလေအဲ့ဒါငါခွေးကဘယ်ရောက်နေလဲဆိုလိုက်ရှာတဲ့ချိန်မှာအိမ်မှာရှိတဲ့အိမ်ဖော်တွေကပြောတယ်တဲ့ခွေးကပြပုံတိုးပြီးအိတ်နေတာဟာငါခွေးကတခါမှအဲ့လိုမအိတ်ဘူးပါဘူးဟုတ်ပါတယ်နီးလေကင်းကဆုံးခံကြွလာတဲ့ကိုတော်ကြီးပြောတဲ့စကားကိုကြားပြီးတော့ခွေးကအိတ်နေတာဘယ်လိုပြောတာတော့အေးတော်ရပုံနာပေါ့လေအော်သူဘာလို့လဲနေဆက်စတိနာတယ်သူဘာဖြစ်လို့ဆိုသူ့ရဲ့အဖေဟာဓမ္မပြည်ရောက်သွားပြီသူတို့ရဲ့အယူဆပေါ့နော်သူတို့ကဓမ္မနာဝါဒဓမ္မနာဝါဒယူတဲ့ပုဂ္ဂိုလ်အလုံးကသိပြီးရင်ဓမ္မဖြစ်တယ်တော်ကောင်းတာပဲသူတို့စနေရတော့ဘာပဲလုပ်နေယုံကြည်ရင်ပြီးပြီအဲ့ဒါကြောင့်ဓမ္မပြည်ကိုရောက်ဖို့အတွက်ခင်းကမြင့်မှာကြီးပြောရတာမျိုးပေါ့နော်တလောကတော့ကြားလိုက်မှာပေါ့လူသေးကောင်းလေးပေါ့လေကဏ္ဍမှာမြုပ်ထားတာမပေါ်တော့မြုပ်ထားတော့ရေကြည့်တာမြေထဲမှာမနေဘူးသူ့ဖေဟာသေပြီးတဲ့နောက်ဓမ္မပြည်ရောက်သွားပြီဒါယုံကြည်ပဲလေသိတာမှမဟုတ်တာယုံကြည်တယ်ဆိုတာမှန်တာမျိုးတွေးထင်ရတာမျိုးလေအားပေကဓမ္မပြောက်သွားပြီဘယ်လိုလုပ်ပြီးတော့ခွေးပြတယ်ပြောတာတော့အဲ့ဒါနဲ့ဘုရားကိုမုတ္တဝါဒနဲ့ဆွဲမယ်တဲ့မှားရတဲ့စကားကိုပြောတယ်ဘုရားဘာဆွဲမယ်ဘာအကြောင်းကိုပြပြီးတော့ခွေးကိုသူ့ဖေလို့ပြောခဲ့တာလဲတကယ်လို့သူ့ဖေသားဆိုရင်သူမသိပဲနဲ့မြုပ်ထတဲ့ပစ္စည်းတွေကိုတောင်းပါအဲ့ဒါဖျက်စီသွားတာသူကလို့နေရရှင်ဘောရမနေ့လေကဆုံးခံကြွားရင်းနဲ့ခွေးကိုတောရပုံနာလို့ပြောခဲ့တယ်ဆိုဟုတ်တယ်အဲ့ဒါမင်းဖေမို့လို့ငါမင်းဖေနာမည်ခေါ်တာပေါ့ဘာကိုကြည့်ပြီးပြောတာလဲဒီဟုတ်ပေကသေပြီးတော့အခုပြန်မဖြစ်သွားပြီလို့ခွေးဖြစ်နိုင်မှာတော့အေးမင်းမသိမှမသိတာဟုတ်တကယ်လို့များမင်းကိုတက်တည်ပြမယ်ဆိုရင်မင်းယုံမလားတဲ့ယုံမယ်အဲ့ဒါနဲ့အိမ်တွင်းရေးပေါ့နော်မင်းဖေကမင်းတို့ဥစ္စာတွေရှာခဲ့တာမှန်တယ်မင်းကိုဥစ္စာတွေပေးခဲ့တာမှန်တယ်ဒါပေမဲ့မင်းသိထားပေမဲ့မရတဲ့ပစ္စည်းမင်းမှာရှိလားရှိတယ်ရွှေခွက်တယ်စင်းထဲမှာရှိတယ်ဒါပေမဲ့ပစ္စည်းမပါဘူးအဲ့ဒါမင်းလိုချင်တာလိုချင်တာပေါ့အဖေပစ္စည်းကသားပိုင်တာပဲဒါဆိုရင်ကွာလွယ်ပါတယ်တဲ့မင်းအိမ်မှာရှိတဲ့ခွေးကိုခဏတို့ထမင်းပေါ့နော်ဒီစိတ်နေတဲ့ထမင်းကိုဝအောင်ကျွေးနေ့လေသူအိတ်ခါလေးမှာကိုလေးပို့ပြီးတော့အဖေမသေးခင်ကထားခဲ့တဲ့ပစ္စည်းတွေဘယ်မှာလဲလို့မေးကြည့်လိုက်မင်းပြပေးလိုက်မယ်အဲ့ဒါနဲ့ပြန်သွားတော့ပြပြောတဲ့လောက်တာပေါ့လေပေါ်တာပဲဘယ်သူသိတာမှန်းလို့လူကပစ္စည်းဥစ္စာရမယ်ဆိုရင်ဘာမဆိုလို့မှာအဲ့ဒါလူမိုက်တွေပေါ်လာတာပဲ
machine မဖြစ်ဘူးဆိုတဲ့အတွေးတွေကလူတယောက်ကိုဒုစရိုက်ကျူးလွန်စေတာပဲအခုလည်းကြည့်အောင်ဒီတော့ချမ်းသာတဲ့လူခွေဖိခေါ်စရာလားပေါ့ဒါပေမဲ့လူချင်းခေါ်မှာပဲခွေရအိပ်ပျော်ခါလေးလေးကိုအေးအဖေထားခဲ့တဲ့ပစ္စည်းတွေဘယ်မှာလဲအောက်ပေးလေခွေကအံ့ဩသွားတယ်အေးငါသားငါအကြောင်းပြီးသွားပြီအထူးအောင်လေးလက်ပြတာအဲ့ဒါနဲ့သူဘာလို့နေရအံ့ဩသွားတာပေါ့နော်အော်ငါတို့မသိနိုင်တဲ့အကြောင်းအရာဘဝပြောင်းသွားတဲ့ပုံကိုရဲ့အခြေအနေကိုတောင်မှဗုဒ္ဓဆိုတဲ့လူသားသိတာပဲအော်စရာကောင်းလိုက်တာငါတို့ကမြင်မှန်သိတာအခုကမမြင်မဲ့သိနေပါပေါ့လားထူးဆန်းလိုက်တာနဲ့ကဲစီသွားပြီးတော့လေသူကဥပဒကဖြစ်တတ်မှတ်ဖို့ရှောက်တာပေါ့နော်တရံကုန်၃ပါးနဲ့၅ပါးသီလမြဲသူဖြစ်တတ်မှတ်ဖို့ပြီးတော့သူကလူနေရဘုရားကိုမိကုံးလေးမေးတယ်အရှင်ဘုရားဒီပြီးတော့သိကျင်တာလေးတခုရှိပါတယ်အဲ့ဒါဖြစ်ပြလို့ရမလားရတာပေါ့ဒီပြီးတော့ရဲ့အတွေ့အကြုံရမျက်စိနဲ့မြင်ခဲ့တဲ့အရာတွေထဲမှာပေါ့နော်ကြည့်ချမ်းသာတဲ့ပုံကိုလည်းဒီလိုတွေ့ဖူးပါတယ်ပြီးတော့ဆင်းရဲတဲ့သူလည်းဒီလိုတွေ့ဖူးတယ်အဲ့ဒါဘာကြောင့်ချမ်းသာပြီးဘာကြောင့်ဆင်းရဲတာလဲဖေ။သူကမေးတာလေပြီးတော့နှစ်ရုပ်ချောရုပ်ဆိုလူတို့ကမှဖေတဲ့လူတွေကရုပ်လာတယ်ရုပ်ချောတဲ့ပုံကိုလည်းရှိသလိုရုပ်ဆိုးတဲ့ပုံကိုလည်းရှိတယ်ဖေ။အဲ့ဒါကရောဘာကြောင့်လဲဖေ။ပြီးတော့3ယောဂကင်းယောဂညာတချို့ကြတော့ဗျာတဲ့ယောဂကင်းလိုက်တာတဲ့တချို့ပုဂ္ဂိုလ်တွေမွေးကလေးကလေယောဂလေးနဲ့မွေးလာကြတာအဲ့ဒါရောဘာကြောင့်လဲဖေ။ပြီးတော့4အရှိတချို့ပုဂ္ဂိုလ်တွေကြတော့အသက်ရှည်လိုက်တာဗျာတချို့ကြတော့မသိခြင်းမဲ့မြင်မြင်ဆန်းသိရတယ်ဗျာအဲ့ဒါကရောဘာကြောင့်လဲတဲ့ဒီကောင်လေးကိုပြသွားပြီစမ်းတော့မစမ်းပါဘူးရင်းနဲ့စမ်းမထင်နေပြီလားငါတချို့ကအချမ်းအရင်ပေါ့တချို့ကအချမ်းအရင်မရှိတချို့များဗျာအပေါင်းတင်ပေါ်လိုက်တာတချို့ကြတော့အထီးကျန်ဆံမွဲတကောင်တည်းအဲ့ဒါကရောဘာကြောင့်လဲဗျာသူမေးတယ်မေးခွန်းပေါ့နော်ပြီးတော့နံပါတ်6ဘဝမြင်မှာတချို့ကြတော့တဲ့မျိုးရိုးကိုယ်တိုင်ကမြင်မတဲ့ဘဝကိုပိုင်ဆိုင်တဲ့ဗျာတချို့ကြတော့လေလိပ်ပါလိုက်တာအဲ့ဒါကရောဘာကြောင့်လဲဖေရတယ်မိကွန်း6ခုရှိသွားပြီနောက်တစ်ခုရေးအောင်တနည်းရေးအောင်ဒီနောက်မှရေးရမှာနံပါတ်9ညံကောင်းညံတော့ညံကောင်းညံတော့တချို့ကြတော့ညံသိကောင်းတာပဲဗျာအမှားမှန်လေသိနိုင်တယ်ဗျာတချို့ကြတော့လေညံတုံးနေဆိုတာစကြက်လို့မရတာတက်ပြောတာမဟုတ်ဘူးဘလို့မှအမှန်ကိုပြောလို့မရလက်မခံဘူးဗျာတဲ့အချက်9ချက်ကိုပေးတယ်ဒီအကြောင်းတရားတွေနဲ့ပတ်သက်ပြီးဒီတော့သိချင်ပါတယ်တဲ့ရှင်ဖျားကမမြင်နိုင်တာကိုတောင်မှမြင်တာမို့လို့ဒီတော့မေးကြည့်ချင်တာပါတဲ့အဲ့ဒါဖြစ်ပေးပါအောင်တဲ့ဆိုတော့မှလေမျက်စိရှိတဲ့လူလည်းချမ်းသာတဲ့လူလည်းတွေ့ဘူးတယ်ဆင်းရဲတဲ့ပုဂ္ဂိုလ်လည်းတွေ့ဘူးတယ်ချမ်းသာတဲ့ပုဂ္ဂိုလ်တွေပြောတဲ့အတန်ဆင်းရဲတဲ့ပုဂ္ဂိုလ်ပြောတဲ့အတန်ချဖို့ပြီးတယ်ရုပ်ချောရုပ်ဆိုးဒါကြောင့်အတန်နဲ့မဆိုင်ဘူးရုပ်နဲ့ဆိုင်တာဆိုတော့မျက်စိကရုပ်ဆိုးတဲ့ပုဂ္ဂိုလ်မြင်ရင်ဘာဖြစ်မလဲရုပ်ဆိုးတဲ့ပုဂ္ဂိုလ်မြင်ရင်ဘာဖြစ်မလဲမေးကြည့်ပေါ့နော်ဒီအကြောင်းတရားတွေအားလုံး9ချက်လူလောကမှာရှိပြီသားလောကရန်ပဲလောကရန်တရားနဲ့ပတ်သက်ပြီးတော့ကြုံတွေ့နေတဲ့လူတွေကဘာကြောင့်ဒါတွေကိုကြုံတာလဲဗျာတဲ့အဲ့မှာမေးထားတဲ့မိကုံကိုစပြင်မယ်ပေါ့နော်တစ်ကိုစပြင်မယ်မှတ်ထားနော်
这个啥比比？强大的心的说的，对讲呢，龙马不得木西的，没，所以呀，比如老板，老板得讲么好不孬？老板个路金用得呗，这是一个半山金的，老板得个，老板个北京那么不，北京那个没事呀，半山的必须个么北京的，好比呢？半山的必须个么北京那的没事呀。ဘာဖြစ်လို့မပေးချင်တာလဲအစင်မပြေတဲ့ပုံကွယ်ဖြစ်ဖြစ်အစင်ပြေတဲ့ပုံကွယ်ဖြစ်ဖြစ်လိုအပ်တဲ့ချိန်မှာလူဆိုတာကိုညီရမယ်ထောက်ပံ့ရမယ်ပံ့ပိုးရမယ်ဒါလူတွေရဲ့အလုပ်ဥစ္စာတော့တိရစ္ဆာန်မှမဟုတ်တာတိရစ္ဆာန်တွေကတော့ဟုတ်တယ်လေသူတို့ကတော့ရလာတဲ့ပစ္စည်းကသူတို့ပဲစားမှာပဲဒါပေမဲ့ထူးဆန်းတာတစ်ခုကအောစရာပဲဆိုပါစို့ဗျာချင်းသေးဆိုတဲ့ကောင်တွေကြားဆိုတဲ့ကောင်တွေပေါ့နော်သားကောင်လိုက်တယ်ကြီးတာသေးတာသူတို့ကိမဆိုင်ဘူးပိုင်မဲ့ထင်တဲ့ကောင်သူလိုက်တယ်။ကြောင်းရှာတာပေါ့နော်။ရသွားတယ်စားတယ်ဝိုင်းဒီတိုင်းထားခဲ့တာဗျ။တိတ်ထားတာမရှိဘူး။လူတွေကြတော့လေအောစရာပဲ။မက်ဆီယာနေတဲ့တရိษံတွေကလောဘရှိလို့ရှာတာမှန်ပေမဲ့သိမထားဘူးဗျာ။လူတွေကတော့လောဘပါတယ်လို့မက်ဆီယာမရှိတယ်လို့နဲ့ရထားတဲ့ပစ္စည်းကိုရအောင်ရှာလူချင်းတဲ့ပစ္စည်းကိုရအောင်ရှာတယ်။ရပြီးရင်သိနေ။ဥစ္စာတို့စားခြင်းတို့စားလိုက်တယ်ပိုနေရင်သူများကြွကိုစိတ်မကူဘူးဗျပိုနေဘာဖြစ်လဲခြေတဲ့မှာသိတာရှင်ပြားရဲ့နေပညာစာတော့လိုအပ်တာပေါ့မှန်တာပေါ့မငြင်းပါဘူးလှူခံတဲ့ပုံကိုမရှိလို့တောင်းတဲ့ပုံကိုမရှိလို့အနားမှာဘယ်သူမှမရှိလို့မကြွေးပဲနဲ့သိတာပြတ်တာမရှိဘူးပုံမှာစားခြင်းလို့တနာစရာမျက်လုံးလေးနဲ့ကြည့်နေတာတောင်းမှလည်းမကြွေးချင်ဘူးအဲ့ဒါတခြားမဟုတ်ဘူးလောဘမို့အဲ့ဒါကြောင့်မရှိရလောဘနဲ့ရှာလို့ရလာတဲ့ပစ္စည်းတွေကိုတဲ့မပေးခြင်းတဲ့ပုံကိုယ်တွေကဆင်းရဲတယ်အဲ့ဒါကြောင့်ဒီဘဝမှာလေတတိထက်ပိုကြိုးစားတဲ့အလုံးသမားတွေရှိတယ်တတိဖြစ်မလားလူတွေအတွေ့အထဲမှာပေါ့နော်အတိတ်ကကံနဲ့မဆိုင်ဘူးဒီဘဝကြိုးစားမှုနဲ့ဆိုင်တယ်မဟုတ်ဘူးဗျဘယ်တော့ကြိုးစားအစင်မပြေတဲ့ပုံတွေအများကြီးကိုကြိုးစားတဲ့ဆိုတာလေအေးဝါမှာအလုပ်ကိုထားလို့တာတချို့ပုဂ္ဂိုလ်များလေမနေ့အစောကြီးထားပြီးတော့လောရတာဒါပေမဲ့မချမ်းသာမသွားဘူးဒါဆိုရှင်ဖျားတချို့ကြတော့ဒီလိုကြိုးစားလို့လမ်းတော်မှာချမ်းသာတော့တာဘယ်လိုလုပ်မလဲမေးစရာရှိတာပေါ့ဟုတ်ပါတယ်ဥစ္စာမငင်းပါဘူးဒါနကုသိုလ်မေစီယာကိုတတ်ပြီးတော့ဒါနလုပ်တဲ့ပုဂ္ဂိုလ်တွေအချက်က3ချက်ရှိတယ်ချာပူမိသားပါဗျာစေတနာ3တန်းဆိုတာပုပ္ပမုံစာပရမလူခင်ကလေးကနေပြီးတော့စေတနာပြတ်တဲ့ပုံကိုယ်တွေရှိတယ်။ဒါမဲ့လှူတဲ့ချိန်မှာစိတ်ကသိစင်မပြေဘူး။သူများဆွဲလို့ဟာဘယ်လိုလှူရင်ကောင်းမယ်ပေါ့။ဟာလားငါလည်းလှူမယ်လို့စိတ်ကိုပိုင်းဖြတ်ထားတာမှန်ပေမဲ့သွားကြည့်တဲ့အခါမှာလှူခြင်းစိတ်မရှိတော့။အဲ့ဒီပုံကိုယ်တွေကြတော့ငယ်စဉ်ကာလကအဆင်ပြေပေမဲ့လို့လက်တဝဲလောက်ရောက်တဲ့အခါမှာအဆင်မပြေမှုတွေကြုံရတယ်။မုံစားစေတနာအသက်နဲ့ပြောတာပူကောင်းပါလေဒါဥစဉ်တော့ဒါနခန့်ရောက်ပြောเสียရှိတယ်နော်အခုခါကျုပ်ပြောထားမှာခု85မို့ဆိုတော့25သုံးခုပေါ့ပြည်သူတွေနေတဲ့ချိန်ကစပြီးတော့အသက်25အထိချမ်းသာတဲ့ပုံကိုယ်တွေရှိတယ်တချို့ဆိုလုံးစရာကိုမလိုဘူးချမ်းသာတာဘာဖြစ်လို့လဲဒါကြတော့ပေါ့ပါမလူခင်ကတရားတရားကောင်းတော့လှူမယ်ကျွေးမယ်ပေးမယ်လို့စိတ်ထက်တဲ့ပုံကိုယ်တွေရလာမယ်ကြိုးဟုတ်ပြီနော်နောက်တစ်ယောက်ဒီကုသိုလ်ကဆက်ကြိုးပေးမလားမပေးဘူးလားဆိုတာကသူ့ရဲ့စေတနာနဲ့ဆိုင်တယ်သူ့ရဲ့တတ္တတရားကပြတ်မသွားပဲနဲ့လှူတဲ့အချိန်မှလည်းပဲလှူနိုင်တယ်ဆိုတဲ့ပုံကိုယ်တွေအဲ့ဒီပုံကိုယ်တွေကြတော့နောက်ထပ်25ကြိုးထပ်ရတယ်အဲ့ဆိုအသက်50ပေါ့ဒါပေမဲ့50နောက်ပိုင်းမှာဆင်းရဲတဲ့ပုံကိုယ်တွေရှိတယ်50နောက်ပိုင်းမှာချမ်းသာတဲ့ပုံကိုယ်ရှိတယ်အခုဆင်းတာမပြောသေးဘူးချမ်းသာတာပြောမှာနောက်ထပ်25အသက်85မှာသိမယ်ဆိုတဲ့လူပေါ့နောက်ထပ်50ကနေတော့85ထိမဆင်းရဲဘူးဟုတ်ပြီနော်အဲ့ဒီပုံကိုယ်တွေရှိတယ်တ
တချို့ကြတော့ခုနပြောသလိုပေါ့ဝိရိယကြိုးစားအားထုတ်မှုကြောင့်မချမ်းသာကိုကံပြီးမှချမ်းသာတဲ့ဆိုပေမဲ့ကြိုးစားလို့သူချမ်းသာတာလေးလို့ပြောလိမ့်မယ်။အချိန်မှလည်းဆိုရင်ရှုံးနေရတာဘွေးရောက်လည်းလုပ်ရတယ်အလုပ်ပေါင်းစုံလုပ်တယ်ဒါပေမဲ့အသက်50လောက်မှာချမ်းသာတာအဲ့ဒီပုံကိုတွေ့ဖူးပါလိမ့်မယ်အဲ့ဒါတခြားမဟုတ်ဘူးသူများလှူပါပြောတဲ့ချိန်မှာဂရုမစိုက်ဘူးပုပ္ပစေတနာမရှိဘူးဒါပေမဲ့သူများလှူတဲ့ချိန်မှာလှူခြင်းစိတ်ပေါက်လာတာရောလှူလိုက်တယ်အဲ့ဒီပုံကိုတွေကြတော့တဲ့26ကနေတော့50တွင်ဆင်းပြေတယ်ပရာစေတနာအရေးကြီးဆုံးပဲပရာစေတနာကြတော့လှူပြီးတဲ့နောက်တွေးလိုက်တဲ့အချိန်တိုင်းမှာစိတ်ချမ်းသာတယ်ဒါပေမဲ့နဲတယ်အဲ့ဖြေကနေတယ်မြတ်သောပြေကညှို့နေခြင်းနဲ့လှူတာမို့လို့လှူကံပုဂ္ဂိုလ်ရဲ့အတော်မကြမှုသို့မဟုတ်ကိုယ့်ရဲ့အမြင်မှားမှုကိုယ့်ရဲ့အကြမှားမှုကြောင့်ငါလှူတာမှားတယ်လို့တွေးတဲ့ပုံကများတယ်အဲ့ဒီလိုတွေးပြီးဆိုရင်ねပရာစေတနာနောက်ထပ်25နှစ်အတွက်အကျိုးများနိုင်ဒါကြောင့်မို့တချို့တွေအသက်ကြီးမှဒုက္ခရောက်တာကြောက်မှာပေါ့အဲ့တခြားမဟုတ်ဘူးမစ္စရိယဒံကတိတ်ကြောက်စရာကောင်းတယ်ဘာဖြစ်လို့မစ္စရိယဖြစ်တာလဲပေးခြင်းစိတ်မရှိအောင်ဒါသူ့လောက်ကဒါပဲအဲ့ဆိုပေးမယ်ဗျာအဲ့လိုပေးမယ်လို့လုပ်တဲ့ချိန်မှန်တောင်မှတော်ပါဘူးကမပေးတော့ပါဖြစ်တာဧကတရကပုံနာဒါပဲလေမစ္စရိယတိုက်ပွဲဆိုကြောက်ဖို့မှာပေါ့အဲ့တရားနာဖို့ရေဘုရားကိုသူ့ရဲ့ကိုယ်ပန်းလေးကိုလူမဲ့ကြံလိုက်ငါမိတ်မရှိသေးတယ်လေမဖြစ်ပါဘူးအဲ့ဒါတွန့်သွားတဲ့စိတ်ကမစ္စရိယပဲလူလို့ရှာတာကလောဘဟုတ်ပြီနော်လောဘကြီးလို့ဆင်းရဲသွားတာမဟုတ်ဘူးလောဘကြီးလို့ရှာလို့ရလာတယ်အဲကြောင့်လောကမှာအတ္တကြီးပြီးတော့လောဘကြီးတဲ့ပုဂ္ဂိုလ်တွေသူမျက်ပြီးဆိုမတရားခိုးတာလေမတရားတိုက်တာလေချမ်းသာနေတာပဲလို့မလဲလောဘကပစ္စည်းကိုရအောင်ရှာတယ်မစ္စရိယကရှာလို့ရတဲ့ပစ္စည်းကိုပေးဝဲနဲ့သိမ်းထားတာနော်အဲ့ဒါကြောင့်လောကမှာဘာဖြစ်လို့ဆင်းရဲလဲဆိုတော့လောဘနဲ့ရှာလို့ရလာတဲ့ပစ္စည်းတွေကိုမပေးခြင်းတဲ့စိတ်ဒါမစ္စရိယဆိုတကယ်စိတ်သိပါနော်ပေးခြင်းစိတ်မရှိတော့ဘူးမပေးမကမ်းမလူမတန်မကြွေးမမွေဘူးဆိုရင်တော့ဆင်းရဲမှာပဲပေးကမ်းလူတန်းကြွေးမွေးဆိုတော့ချမ်းသာမှာပဲဒါကြောင့်မို့ဒါနလုပ်ပါလို့ပြောတာစကလုံးတော့ဒါနပေါ့နော်ပေးပါကြွေးပါမွေးပါဒီပေးပါကမ်းမှာပြောတာတခြားမဟုတ်ဘူးတချို့ကထင်တယ်ပေါ့နော်ဘုန်းကြီးတွေစားပေါက်ထွင်တာလားမသိဘူးဘယ်ကလားဘုန်းကြီးစားပေါက်ထွင်တာမဟုတ်ဘူးသူစားပေါက်ပိတ်မှာဆိုလို့သင်ပေးနေတာမစ္စရိယစိတ်ကြောက်စရာကောင်းတယ်သူများလူတော်တော်မှတားတတ်တယ်အဲကြောင့်ကျွေးခြင်းကျွေးမွေးခြင်းမွေးတခါကြရင်ပေါ့နော်ကိုမကြက်တဲ့လူကိုကျွေးတာတွေ့ရင်ဟေးဒီကောင်ဘာလို့တတ်တယ်မလုံနဲ့အဲ့ဒါပိတ်တာခေါ်တယ်ဗျဘယ်တော့ဒီခံရမလဲဆိုရင်ဒီဆင်းရဲလေမစ္စရိယအားကြီးလေးအစားတော့နေစရာဝတ်စရာရှားလေးပဲတရက်မှာသံဃာ900ခီးထွက်လာတာရေးစားတယ်ဆိုတော့အော်တန်ကြတာတဲ့ဘယ်ကပါလဲဆိုတော့လူထင်တာပေါ့ဂင်းကမြေကမ်းနားမှာလဲနေတာပိတ်တာကြီးအဲ့ဒါနဲ့ရဟန်းတွေကတနာလို့ဆိုပြီးတော့တပိတ်900လေးကျန်ကားဆိုတော့တပိတ်တွေနဲ့ရေကိုခတ်ပြီးတော့ပါဇက်တဲ့လောင်းထည့်တယ်တစ်ဆက်ပဲဝင်တယ်တပိတ်900လောက်နဲ့တစ်ဆက်ပဲဝင်တယ်အဲ့ဒါတခြားကြောင့်မဟုတ်ဘူးကိုယ်တိုင်မလှူတဲ့အပြင်သူများလှူတာကိုလိုက်တားတာမင်းစတိုရီကအဲကြောင့်ဘဝမှာပေါ့နော်ဦးဇင်းတို့နောက်ထပ်တွေ့ဘူးနော်သာသနာနဲ့နောက်ထပ်မတွေ့ဘူးဒါပေမဲ့သာသနာနဲ့ကြုံစင်ကာလမှာမှန်ကန်တဲ့အသည့်ကိုယူပြီးတော့လှုပ်သွားတဲ့ကုသိုလ်ဟာဘယ်တော့မှမတုံဘူးဘယ်တော့မှမပြုံးဘူးအဲကြောင့်ဒါနလုပ်ပါလို့တခြားမဟုတ်ဘူးမရှိအောင်တတ်ခိုင်းတာဒါပေမဲ့လူတွေကဒါနဘာကြောင့်လုပ်တယ်ဆိုသူတို့မသိဘူးချမ်းသာစေခြင်းလို့ဒါနကပစ္စည်းဥစ္စာပေးတာဖြစ်တဲ့အတွက်ပစ္စည်းဥစ္စာပြန်ရတာပဲလေရှင်းလေးရစားစရာလည်းပေးရတယ်ဒါကြောင့်စုံအောင်ပေးရတယ်ဗျစားစရာပဲပေးရင်စားစရာပဲပေါ်တယ်ဗျဝတ်စရာမရှိဘူးဝတ်စရာပဲပေးရင်ဝတ်စရာပဲရှိတယ်စားစရာမရှိဘူးဒါကြောင့်အကုန်ပေးရတယ်စားစရာလည်းပေးရတယ်ဝတ်စရာလည်းပေးရတယ်နေစရာလည်းပေးရတယ်တချို့စားစရာမရှာဘူးဝတ်စရာပေါ်ပေမဲ့နေစရာမရှိဘူးဒါနကအောစရာကောင်းတယ်ဗျလောက်တော့ပဲသူပေးတာလေအဲ့တော့တချို့ထင်တယ်ဒါနတစ်ခုလောက်ပြီးအကုန်ရမှထင်တာမရပါဘူးခင်ဗျာမရပါဘူးခင်ဗျာဒါကြောင့်ဆေးဆိုတာလည်းလိုရတယ်ယောဂကင်းဖို့ပဲ
ယောဂဖြစ်လာပြီဆိုရင်စိတ်လိုတဲ့ပုဂ္ဂိုလ်လိုတယ်လေဗျာဒါနဲ့ဒါနပဲပေါ့အဲ့ကြောင့်မက်ဆီယာကအဩဇရာပဲမက်ဆီယာတားလိုက်တာနဲ့တပြိုင်တည်းလူတွေကဒါနမလုပ်တော့ဆင်းရဲတယ်မက်ဆီယာမရှိတဲ့အချိန်မှာဘာဖြစ်လဲချမ်းသာလာတယ်အဲ့ကြောင့်မက်ဆီယာမရှိအောင်ဗာမွေးရတယ်ကရုဏာမွေးရတယ်စာနာတတ်တဲ့စိတ်သူလည်းလိုချင်မှာပဲသူလည်းစားချင်မှာပဲသူလည်းဝတ်ချင်မှာပဲသူလည်းပိုင်ဆိုင်ချင်မှာပဲဆိုစိတ်ကိုမွေးရတယ်ချမ်းသာခြင်းပြောတာလူတွေဘာဖြစ်လို့မက်ဆီယာများလဲဆိုစာနာစိတ်မရှိလို့ကိုချင်းစာတရားမရှိလို့အဝတ်စရာပဲသူတို့နိုင်ငံမှာဒီစိတ်ကိုမွေးတာတော်တော်ကိုဆိုတယ်မက်ဆီယာမွေးစရာအကြောင်းမရှိဘူးနိုင်တော့ဘေးကိုပြောတာလေရှိတော့ဘေးကိုပြောတာမှမဟုတ်တာတချို့ကြားဘူးတာပေါ့နော်ဆယ်ပြရဆယ်ပြပေးတကြရတကြပေးတယ်ဟာမက်ဆီယာမရှိတာတော့မှန်တာပေါ့ကန်းဆိုတာကချက်ချင်းပေးတာမဟုတ်ဘူးအတိတ်ကကန်းကိုဆိုတော့ခူးစားတာလေနောက်ထပ်အပင်ပေါ့ဖတ်ဆိုင်ပေါ့ခူးစားဆိုအတီးဆုံသွားတဲ့အခါမှာဒီပင်ကမသိတော့ရင်ဘယ်သိသွားစားမှာလဲဗျအဲ့ကြောင့်ဖះကဒါနလုပ်တဲ့အခါမှာပေါ့နော်ချမ်းသာတာတော့ပြောတာပေါ့နော်တကယ်မစ္စရိယတတ်တာပါပဲမစ္စရိယတတ်မဲ့ပုံကိုယ်တရားပြီးတဲ့အခါမှာရှိတဲ့အကုန်မပေးရဘူးလေးပုံလိုက်တဲ့တပုံကစားတဲ့ထဲမှာထည့်လိုက်အဲ့ဒီစားတဲ့ထဲကပဲလှူပါဒါဆိုရှင်မြတ်တယောက်50ဆိုတော့တရားရတော့50လှူခြင်းတယ်ဆိုဘယ်လိုလုပ်မလဲစဉ်းစားပေါ့နောက်ရက်လည်းတွေ့ရသေးတယ်ဗျကံဆိုတာချက်ချင်းမပေးရင်ဟိုခံတတ်တာမျိုးသိကြတာတော့ဗျာမြေကိုပဲလှူအကြောင်းပဲလှူအဲ့ဒီပုဂ္ဂိုလ်ဆင်းရဲသွားရင်အကြောင်းမှလက်ခံဖို့တော့မသိကြဘူးရှင်မြတ်ကရောမေးမှာပေါ့နော်အဲ့လိုလက်ခံဖို့အတွက်ကြိုးစားနေတယ်လို့အမြဲတည်းယောဂီလှူတဲ့ပုဂ္ဂိုလ်မှမဟုတ်ဘူးမလှူတဲ့ပုဂ္ဂိုလ်လည်းနေခွင့်ရအောင်ဆိုလို့စဉ်းစားထားတယ်ဒါပေမဲ့အခုထိအကောင့်ထဲမှာပေါ့လေအဲ့ဒါကြောင့်ကံယုံပြီးတော့စူးပုံမင်းနဲ့စူးမှာပဲကံမယုံနဲ့ပြောတာမဟုတ်ယုံရမယ်ဒါပေမဲ့ကံယုံလို့စူးပုံနေတာမျိုးဘယ်တော့မှမလုပ်နဲ့ရှောင်နေတာရှောင်ရတယ်ဆောင်းနေတာဆောင်းရတယ်ဒါ keeping ပေါ့နော်ဒါနလုပ်တဲ့ပုဂ္ဂိုလ်တွေကရှိသမျှပြည့်စုံပြရမယ်သူကပြောလို့လေဗျာဒီဘဝမှာစားဖို့လဲလူသေးတာဟုတ်ပြောမှာပေါ့မလေးဘုရားလောင်းတွေလှူလိုက်တာကြတော့ဟုတ်တယ်လေကိုယ်ဘုရားလောင်းတွေကိစ္စမရှိနော်အဲကြောင့်ဆင်းရဲတာဘာကြောင့်လဲဆိုရင်မစ္စရိယကြောင့်ချမ်းသာတာဘာကြောင့်လဲမစ္စရိယမရှိတော့နော်ကံကိုပြန်ကြည့်မယ်ဆိုရင်ချမ်းသာတာဒါနရှိမှရှိပြီမယ်ရေးတဲ့နေရာတော့ရှားသွားတယ်ဒါနမစ္စရိယမရှိရင်ဒါနလုပ်တယ်မစ္စရိယရှိရင်ဒါနမလုပ်ဘူးဒါကြောင့်မို့ဆင်းရဲတာဒီမစ္စရိယကိုအကြောင်းပြုပြီးတော့လှူဒန်းပေးကံကြွေမွေးတာမလုပ်တော့ချမ်းသာတာဒီမစ္စရိယကိုဖယ်ပြီးတော့စာနာတဲ့စိတ်ကိုချင်းစာစိတ်နဲ့ဒါနလုပ်တော့ဟုတ်ပြီနော်တခုရသွားပြီဒါဖះမေးတဲ့စကားကိုဒီဖះမေးတာသူဘာလို့လဲမေးတဲ့စကားကိုဖះဖြည့်တဲ့အတိုင်းဥစဉ်ဖြည့်ပြတာနော်နောက်တစ်ခုလာမယ်နောက်တစ်ခုကနံပါတ်2တချို့ဟာရုပ်ဆိုးတယ်တချို့ဟာရုပ်လှတယ်ပေါ့နော်ဘာဖြစ်လို့လှပြီးတော့ဘာဖြစ်လို့ရုပ်ဆိုးတာလဲတချို့များလေပြင်လိုက်တာဒါမှကံကောင်းတယ်ဗျဒါနာကုသိုလ်ကံကြောင့်ရလာတဲ့ပစ္စည်းကိုအသုံးချပြီးတော့ကိုရီးယားသွားတော့ပြင်လာတာလေတို့ပါပဲအားပါပဲပကက်ချက်စင်လို့ပေါ့မဲအသေးနေတဲ့ရုပ်ကိုဖြူဖွေးနေအောင်လုပ်တယ်လေကိုကြည့်အောင်နံပါတ်2ရုပ်လာရုပ်ဆိုတချို့ကြတော့ရုပ်ရည်လှလိုက်တာကြည့်လို့ကောင်းလိုက်တာတချို့ကြတော့လေဘလို့မှကိုကြည့်လို့မရဘူးအဲမျက်စိနဲ့အဲ့ဒါဘာကြောင့်လဲဆိုမေးတယ်မေးခွန်းမှာရုပ်လာခြင်းသည်ဒီတာရုပ်ဆိုခြင်းသည်ဟုတ်တာကိုယ်စိတ်ကိုမထိန်မဲနဲ့လွတ်ထားတဲ့ပုဂ္ဂိုလ်တယောက်ရဲ့ဘဝမှာလေဘယ်တော့မှရောက်မလာဘူးစမ်းကြည့်လိုက်မယုံရင်မျက်နှာရဲ့အမြဲတမ်းတင်းမာနေတဲ့ပုဂ္ဂိုလ်ကဘလို့လို့လှမလဲဗျမျက်နှာရှော့ရတယ်အကျိုးတွေရှော့ရတယ်အကျော်တင်းလို့အလကားပဲဒေါသ tension လူအကျော်တင်းစေတယ်အဲ့ဒါအကျော်တင်းတဲ့မျက်နှာဘယ်သူမှမကြည့်ချင်ဘလောက်လှနေနေရုပ်ချောနေမှာမဟုတ်ဘူးဒေါသဖြစ်နေတာနဲ့တည်းရုပ်ဆိုးတော့ရုပ်လှတော့ဘယ်သူမှမကြည့်ချင်ဘူးအဲ့ဒါရုပ်ဆိုးခြင်းရဲ့အကြောင်းပဲအဲ့ဒါဒေါသမမွေးပါနဲ့အဲ့ဒါဘာမွေးမလဲမေတ္တာမွေးရတယ်ခုနကမစ္စရိယမမွေးနဲ့
ဒါနမွေးရတယ်အဲ့ဒါကရုဏာရှိမှာအခုဒေါသမမွေးနဲ့မေတ္တာမွေးဘာမှဆုံးရှုံးသွားလို့လေမေတ္တာရှိတဲ့ပုဂ္ဂိုလ်တွေကပြုံးနိုင်ရှိနိုင်တယ်ဗျအဲဦးဇင်းအရှင်တစ်ပတ်ကသင်္ကတဲ့မှာပါပါတယ်နော် general mood ဆိုတာကိုယ့်ရဲ့မျက်နှာလေးကိုပြုံးထားပါဒေါသဖြစ်တဲ့ဆိုတာတော့မှဒေါသဖြစ်တာကိုမသိအောင်နေတတ်ရတယ်အခုကြည့်လေဒေါသဖြစ်တယ်ကိုယ့်ရုပ်ကိုကြည့်ဒီဘဝမှာပြင်းနေတာအတိတ်ဘဝကလည်းပဲမစ္စရိယရှိပြီးတော့ဒါနမလုပ်ခဲ့ဘူးအရာရာကိုဒေါသထွက်နေတယ်ကံကောင်းထောင်းမှဆိုလူတော့ဖြစ်ပါရဲ့ရုပ်ကလည်းဆိုလူကလည်းမွဲပဲကိုရီးယားသွားမှလည်းဘယ်နာသွားခွဲမှလည်းဘယ်နာမှမစိတ်လို့မရဘူးအတိတ်ကမစ္စရိယနေပြီးတော့ဒါနလုပ်ခဲ့တာမှန်ပေမဲ့အရာရာကိုပောက်ကွက်တတ်တဲ့လူတရားပါဒီဘဝမှာချမ်းသာတယ်ရုပ်ဆိုးပေမဲ့ကံကောင်းထောင်းမှဆိုရင်အခုလိုမျိုးပေါ့နော်နိုင်ငံကလည်းဆက်ဆံပြောဆိုသွားလာတဲ့အခါမှာသွားပြင်းလို့တော့ရတာပေါ့ဒါပေမဲ့ထူပါဒါပါပဲနော်အဲ့ဒါကြောင့်ကံနဲ့မွေးကလေးကပြင်ခဲ့ပါမွေနဲ့မွေပြီးမှမပြင်ပါနဲ့အခုကြည့်မေတ္တာကိုထားသုဒ္ဓတာပေါ့ဒါဘုရားကပြောတာပဲလေမေတ္တာနေပြီးတော့ဒေါသများတဲ့ပုဂ္ဂိုလ်တွေကတဲ့ရုပ်ဆိုးတွေမေတ္တာများပြီးတော့ဒေါသနေတဲ့ပုဂ္ဂိုလ်ကြတော့ရုပ်လှတယ်နော်အဲကြောင့်မေတ္တာကိုမြောင်းလုပ်ပါဒေါသနဲ့အောင်လုပ်ပါဒေါသများပြီးတော့မေတ္တာနေတာမျိုးဘယ်တော့မှမဖြစ်စေနဲ့တဲ့လူရည်လို့ဖြစ်လာတဲ့အခါမှာဥပတိတံပတ္တိရုပ်လှဖို့လည်းလိုသေးတယ်ဗျဒီလင်္ကာနိုင်ငံမှာပေါ့တေယိုခိကလူကတော့တယ်ကောင်မလေးတယောက်လေရုပ်ကချောသလားမမင်းနဲ့ဒါပေမဲ့လေကံကြမ္မာများအိုးစရာပဲနေပါတဲ့ဘဝမှာလည်းသူကပိုင်ဆိုင်ထားတယ်ပြီးတော့ဆင်းရဲတယ်မိသားစုလိုက်ဆင်းရဲတာဘယင်ဆိုတဲ့ပုဂ္ဂိုလ်ကလည်းပဲလှတာတွေ့တော့ကြိုက်တာပဲဗျတိုက်ခန်းလဲတဲ့အခါမှာလှတဲ့ကောင်မလေးကိုတွေ့လို့တဲ့တော့ကောက်လိုက်တာဥပတိတံပတ္တိရုပ်လှတာကိုအဲ့ဒါနဲ့ဘယင်မိဖုရားဖြစ်သွားတော့သူ့ရဲ့အမျိုးတွေပါဇာတုကတက်သွားတာလေအဲ့ဒါကြောင့်အ ਨੇ ဆုံးမေတ္တာကိုတော့ထားပါဗျာမလူချင်းမတတ်ချင်းသည်ဆင်းရဲတဲ့လူကြားထဲမှာကိုယ်ရုပ်ကထင်းထင်းဖြစ်နေတာအဲ့ဆိုရင်ဘာပဲပြောလေမော်ဒယ်လျှောက်လို့ရတာပေါ့ဟုတ်တယ်လေရုံးမှမရှိနေဘာသွားလျှောက်မှာဘယ်သူမှလက်မခံဘူးဆင်းရဲနေပါစေမော်ဒယ်လျှောက်တော့နည်းနည်းချိုးကြသေးတာပေါ့နော်အဲကြောင့်မေတ္တာရှိတဲ့ပုဂ္ဂိုလ်ကယုံလာတယ်ဒေါသရှိတဲ့ပုဂ္ဂိုလ်ကယုံဆိုတယ်အခုသုံးလုံးရှိသွားပြီနော်မစ္စရိယပါသွားပြီလောဘပါသွားပြီဒေါသပါလာပြီဟုတ်ပြီနော်အကုသိုလ်ဖြစ်စေတဲ့အကြောင်းတရားထဲမှာတစ်ခုစီဦးဇင်းထုတ်ပြနေတာနော်နောက်ထပ်လာတယ်ယောဂခင်းတဲ့ပုဂ္ဂိုလ်ရှိတယ်ယောဂများတဲ့ပုဂ္ဂိုလ်ရှိတယ်တဲ့တချို့ကြတော့လေဘာစားဗျာအိုးကြောက်ခဲကိုစားတာတောင်မှအစာကြည်မဲ့လူမျိုးတချို့ကြတော့လေဆံပြုတ်စားတာတောင်မှယောဂဖြစ်မဲ့လူမျိုးဒါကြောင့်မို့နံပါတ်3ယောဂခင်းကျမ်းမာတာပေါ့ဗျာပြီးတော့ယောဂများအဲ့ဒါဘာကြောင့်လဲဗျာဒါလည်းကရုဏာရဲ့အရေးသက်ပဲဒေါသဖြစ်တဲ့ခါမှာပေါ့နော်ခုနကဒေါသဖြစ်ရင်ရုပ်ဆိုးတယ်ဒေါသဖြစ်တဲ့ခါမှာတဲ့ရိုက်တာနှက်တာမလုပ်ရင်ရပြီနော်ရိုက်တာဒေါသတော့ဖြစ်တယ်ဒေါသဖြစ်တယ်မရိုက်ဘူးမနှိမ့်ဆက်ဘူးမဖန်ဘူးဒုက္ခမပေးဘူးအဲ့ဆိုယောဂกินတယ်ဒေါသဖြစ်တယ်ရိုက်တယ်နှက်တယ်ဟုတ်ပြီနော်ရိုက်နှက်ဖန်စီအဲ့ဒါယောဂနဲ့ချင်းကြောင့်ဒေါသပဲဒေါသတော့ခုနကဒေါသအဖြစ်မခံရင်ရုပ်လှတယ်ဒေါသဖြစ်လာရင်ရုပ်ဆိုးတယ်အဲ့ဖြစ်လာတဲ့ဒေါသကိုမထိန်းနိုင်လို့ရိုက်တာတွေနှက်တာတွေဖြစ်လာခဲ့မဲ့ဆိုရင်တော့ယောဂဖြစ်မှာပဲတဲ့ဟုတ်တာပေါ့ရိုက်တယ်ဆိုတာသူများနာတာလေဗျာယောဂဆိုခန္ဓာကိုယ်နာတာပဲလေဗျာအဲ့ကြောင့်ဝိဟိန္ဒဘသူကိုမှဒုက္ခမပေးကရုဏာရှိတဲ့ပုဂ္ဂိုလ်ဟာသူများကိုနှိမ့်ဆက်လို့ထုံးတယ်မရှိဘူးအဲ့ဒါကြောင့်ဒေါသထွက်ရင်ထွက်ပါစေရုပ်ဆိုးရင်ဆိုးပါစေပေါ့ဗျာယောဂဖြစ်မခံနဲ့တချို့ရှိသေးတယ်ဗျာရုပ်ချောပြီးတော့ယောဂများတာလေဟုတ်တယ်ဒေါသတော့တန်မထွက်ဘူးထွက်ပြီဆိုရင်ချလိုက်ရမှာအဲ့ဒီပုဂ္ဂိုလ်လည်းရှိသေးတယ်တချို့ကအဲ့လိုမဟုတ်ဘူးခဏထွက်တယ်အဲ့မှမရိုက်ဘူးရုပ်တော့ဆိုးတယ်ကျမ်းပါတယ်တချို့ကမဟုတ်တော့တန်မထွက်ဘူးဟီဟာလောက်နေ
သူထွက်ပြီးဆိုရင်အော်ချားလိုက်ရမှာစိတ်ကပြေးတယ်ဆိုတော့ပုံပုံမျိုးရုပ်တော်လှတယ်ယောဂညာလာတယ်အဲ့ဒါကြောင့်ဥစ္စာခန္ဓာရထားတဲ့ပုံကိုကရုပ်လှဖို့လည်းလိုတယ်ယောဂကင်းဖို့လည်းလိုတယ်ဒါကြောင့်မို့ဖြစ်နေလို့ဆိုဒေါသအဖြစ်မခံဒေါသမဖြစ်တာနဲ့တပြိုင်နက်ရုပ်လှလာပြီးတော့ယောဂကင်းပြီဒေါသဖြစ်တယ်ဒါပေမဲ့မထိန်နိုင်ခဲ့ဘူးဆိုရင်ယောဂများမယ်ထိန်နိုင်တယ်ဆိုရင်ယောဂကင်းမယ်အခုခေတ်မှလေလူတွေတိတ်လွယ်တာပဲတိတ်ဆန်ကိုရက်ကိုနှက်ဖို့တတ်ဖို့တိတ်လွယ်တာပဲဒီတိုင်းပဲလူတွေကိုတောင်မှလူတွေကလေဖမ်းမယ်ရိုက်မယ်နှက်မယ်စီးမယ်ပြင်ထားလူတွေအတွေ့အထဲမှာလူဖြစ်မှယောဂဖြစ်မှထင်တာခွေးတွေယောဂဖြစ်တာမတွေ့ဘူးလားဘယ်သူမှကိုပေးလို့မရဘူးဘယ်သူမှကိုပေးမှာမဟုတ်ပုတ်ပွားပြီးသွားနေတာဒီမလုံနဲ့ဗျခန္ဓာရရင်ယောဂလာတယ်ဆိုတာဒါပဲအဲကြောင့်ဖမ်းတာစီးတာရိုက်တာနှက်တာလုပ်တဲ့ပုဂ္ဂိုလ်သိသနာတာပဲဒီလိုလေခန္ဓာရရင်ဒုက္ခများမှာနောက်သူ့ကိုမြင်ပြီးတော့နောက်ထပ်သနာမယ်လူကပါလာသေးတယ်ဘယ်သူလဲဆိုရင်သူ့ကိုမွေးပေးမယ်အမေဆိုတဲ့ပုဂ္ဂိုလ်ကလေကိုယ့်ရဲ့သားဘလောက်ပဲယောဂဖြစ်နေဒုက္ခခံပြီးတော့မွေးတာဗျတဲ့ရုံမာတဲ့လူတွေကိုလေစိတ်ကောင်းရှိတဲ့လူတွေကမွေးမြူထားတာတန်ကိုမတန်ဘူးအဲကြောင့်မို့မတန်တဲ့လူတယောက်ကိုမွေးတဲ့ထက်မှာကိုမပါစေနဲ့ကိုကြောင့်သူများဒုက္ခမြောက်ပါနဲ့ဆိုတာဒါပဲအဲကြောင့်မို့ရိုက်တာနှက်တာဖမ်းတာစီးတာလုံးဝမလုပ်ပါနဲ့အဲဆိုရင်ယောဂကင်းတယ်ရိုက်တာနှက်တာဖမ်းတာစီးတာလို့ရင်ယောဂများမယ်ရိုက်တာနှက်တာဖမ်းတာစီးတာကိုတွေးတဲ့အခါမှာပျော်ရင်လည်းပဲယောဂဖြစ်မယ်ဘုရားတော်ကြည်လိုက်ငါ့ကိုထုတာသဘောကျခဲ့လို့ကောင်းကြိုက်တာအခုဖမ်းတာစီးတာရိုက်တာနှက်တာကြည့်တော့ချခွာလောက်ကြနော်မကြောက်မလန့်တဲ့လူတွေလေအခုသူများသူတို့ဘာအောင်မနေမသိသနာစရာတင်ကောင်းတယ်နော်အဲဆိုရင်ယောဂကင်းတာဒီဒေါသဖြစ်ပေမဲ့မရိုက်လို့အမောစာနာတက်လို့ဟုတ်ပြီနော်ယောဂများတာကကိုချင်းစာတရားမရှိဘူးနဲ့ရိုက်တာနှက်တာဖမ်းတာစီးတာလုပ်လို့ရပြီနော်သုံးကိုပြီးသွားပြီဒေါသပဲနောက်ထပ်လာမယ်အသက်2အသက်ရှည်လေးသက်ရှည်သက်တူတချို့အသက်ရှည်တယ်တချို့အသက်တူတယ်တခြားကြောင့်မဟုတ်ဘူးသူလည်းဒေါသပဲဒေါသကိုထိမ့်ပြီးတော့မတတ်ဘူးဆိုရင်ဒါအသက်ရှည်တာမတတ်လို့အသက်တူကတတ်လို့တချို့လေရုပ်လေးကလေချစ်စရာသိကောင်းတာပဲပြောရစရာတစ်ချမ်းမှမရှိဘူးဒါပေမဲ့သူတို့အမေရင်ကြွားသွားတာတခြားကြောင့်မဟုတ်ဘူးချစ်ဆက်တာတော်မလို့လူတွေဒါပေမဲ့လေသူတို့ရက်ဆက်လို့သူတို့အရင်တည်သွားတာကိစ္စမရှိဘူးဗျမရက်ဆက်တတ်တဲ့လူတယောက်ကသူတို့လက်ခံလိုက်တဲ့အခါမှာအမေဆိုတာဖြစ်လာမယ်အဖေဆိုတာဖြစ်လာမယ်ဝမ်းနေပြီးကြံခဲ့ရတာတော်ဆင်းမပြေဘူးဗျာတော်ဆင်းမပြေဘူးနော်ဒေါသဖြစ်တာမှန်တယ်မတတ်ရင်အသက်ရှည်တယ်ဒေါသဖြစ်တယ်မထိန်လို့တတ်ရင်အသက်တိုးတယ်ဟုတ်ပြီနော်ဒါကြောင့်မို့ဒေါသနဲ့ပတ်သက်ပြီး၃မျိုးဒေါသဖြစ်တာနဲ့ရုပ်ဆိုးမယ်ဖြစ်တဲ့ဒေါသကိုမေတ္တာနဲ့စားထိုးရင်ရုပ်လာမယ်ဖြစ်လာတဲ့ဒေါသကိုမထိန်နိုင်လို့ရိုက်တာနှက်တာဖမ်းတာစီးတာလုပ်ရင်ယောဂများမယ်ရိုက်တာနှက်တာဖမ်းတာစီးတာမလုပ်ရင်ယောဂကင်းမယ်ဖမ်းတာစီးတာနှက်တာသက်မဟုတ်ဘူးသတ်ရင်အသက်တိုးမယ်မတတ်ရင်အသက်ရှည်မယ်ဒေါသတစ်လုံးတည်းနော်လောဘနေအများမယူဘူးကိုဒေါသတစ်လုံးတည်းနဲ့နဲတာမဟုတ်ဘူးအဲ့ဒါကိုသေသွားတဲ့ပုဂ္ဂိုလ်ကြည့်တော့ငိုလေကံကိုကြည့်တော့ဦးဇင်းတော်ကမျက်စိနဲ့မြင်ုံနဲ့မလုံလောက်ဘူးအခုအာဟိစိတ်ကိုတင်တော့မိပါမလားမသိဘူးအာဟိစိတ်ဆိုတော့မျက်စိနဲ့မြင်ရတာနားနဲ့ကြားတာအဲ့ဒီအချိန်မှာဖြစ်လာပြီဆိုရင်လေသူတို့ရဲ့အခုဖြစ်တဲ့ကံတွေကိုမသိဘူးဆိုရင်အဲ့ဒီအမြင်ကြောင့်လည်းပဲတောကဖြစ်တတ်တယ်အဲ့ဒီအမြင်ကြောင့်လည်းပဲလောဘဖြစ်တတ်တယ်ဆိုတော့ရုပ်လာတဲ့ပုဂ္ဂိုလ်တွေသူအတိတ်ကဒေါသမဖြစ်ခဲ့လို့ရုပ်လာတာပဲငါလည်းဒေါသမပြောင်းနေငါလည်းလှမှာပဲဒေါသမပြောင်းနေနေတာကောင်းလိုက်ဆိုမုဒိတာဘွားလို့ရတာပေါ့ရုပ်ဆိုးတဲ့ပုဂ္ဂိုလ်တွေ့တယ်အတိတ်ကသူဒေါသတော်တော်ကြီးတာကိုတ
နာစရာကောင်းတာပဲငါလည်းဒေါသကြည့်ငါလည်းတနာစရာကောင်းမှာပဲမျက်စိကိုအသုံးချဖို့အတွက်အသိနဲ့ဒါကြောင့်မို့အာဟိစိတ်ကိုမသိမှတောင်းသင်ပေးနေတာသူကမျက်စိကမြင်မှာပဲနားအကြားမှာပဲအခုမြင်နေကြားနေတာပဲလေအိုးတနာစရာကောင်းသေးတယ်အမေကပင်မခံမွေးထားတဲ့သားတရားကိုလွတ်လွတ်ကိုတတ်ပြလိုက်တာလောက်ကြအော်မလွယ်ဘူးအဲ့ဒီလိုရက်ဆက်တဲ့ပုံကိုယ်တွေကိုဘယ်တော့မှသားမတော်ခြင်းနဲ့မွေးပြီးတာနဲ့တိမ်မဲ့ကောင်းတယ်အဲ့ဒါကိုတော့ကဖြစ်မှာအမလီသားရဲ့အဲ့တော့ဘာဖြစ်လာလဲဆိုတော့တေပြီး2နှစ်လောက်ကြာတဲ့အခါမှာနှစ်သားလေးတွေ့ပြီဆိုငါသားလေးဒီရရောက်နေတော့ပြီးမသေးဘူးဆိုရင်တော့ကတော့ဒုက္ခတက်ပေးတာပဲအဲ့ဒါကြောင့်ဒေါသဖြစ်တာမှန်တယ်ဒေါသကိုထိန်းတာဟုတ်ပြီနော်ထိန်းတာက intrapersonal ဒေါသမထိန်းနိုင်ဘူးဆိုတာတောင်မှကာယကံဝစီကံကိုထိန်းပါဒါ intrapersonal ခေါ်တယ်လူတွေကဒီကောင်းတာကိုတော့လိုချင်တယ်ဗျာဒါပေမဲ့ကောင်းမနေတတ်ဘူးဘယ်လိုလုပ်တော့အကျိုးကောင်းရမှာလေကောင်းတဲ့အကျိုးဆိုတာကောင်းတာလို့မှပြီးတာလေမကောင်းတာလုပ်ပြီးတော့ကောင်းတဲ့အကျိုးလိုချင်လို့မရဘူးလေအခုကြည့်တတ်နေဖြတ်နေတာသနာကြအောင်ကောင်းသေးတယ်ဘလို့လူတွေလည်းမသိလူမောလေးခဏရတာကိုလေအသက်25လောက်နောက်ပိုင်းကနေစပြီးတော့ဒုစရိုက်ကလွယ်ဘာမှမလုပ်တတ်ဘူးသူတွေအဲ့ဆိုသူတို့လည်းအပေကလွယ်ဘာမှကြုံမှာမဟုတ်ဘူးအပေကလွတ်တဲ့ဆိုတာတောင်မှလေဒုက္ခကလွယ်ပြီးဘာမှရမှာမဟုတ်ဘူးဒါကြောင့်မို့လေတချို့ကလေးတွေဆိုရင် disable ကျူအားတော့နားလည်းပြောရတာတကယ်အာနာပါလေမလုံးနဲ့လေခက်ပါလေဦးဇင်းတို့စာသင်တဲ့ခါမှာပေါ့နော်ပြောပြီဆိုရင်သူများကိုထိတာမျိုးဖြစ်တတ်တယ်ပေါ့နော်တရားကိုပြောတာမို့လို့ထိတယ်လို့တော့ရှိမှာပေါ့နော်ဒါပေမဲ့အဲ့လိုထိမှာမကိုသိပါအဲ့ကြောင့်မပြောချင်ပေမဲ့ပြောရတာနော်အသက်ရှည်ရသွားပြီပြီးတော့နံပါတ်5အချမ်းရံပေါ်တာအချမ်းရံမရှိတာနံပါတ်5အချမ်းအရံပေါ်ချမ်းရံမရှိဟုတ်ပြီနော်အချမ်းရံပေါ်တာကတခြားကြမဟုတ်ဘူးအဲ့ဒါမရှိမူဒီတာရှိတော့ကိုကနေပြီးတော့ကောင်းတာလောက်တိုင်းချီကျူးနေတယ်ဆိုရင်ကိုဘယ်သူအမြင်ကတ်မှာလဲဗျအဲကြောင့်အဲ့ဒါမရှိမုဒိတာရှိရင်အချမ်းရံပေါ်တယ်အပေါင်းအသင်းသိပေါ်တာပဲကောင်းပြန်ကြည့်အဲ့ဒါရှိတယ်မုဒိတာမရှိရင်သိကြပြီအဲ့ဒါရှိမုဒိတာမရှိချမ်းရံမရှိဘူးမကြော်ကြဘူးပေါင်းတဲ့နေတယ်ဒါကြောင့်ရုပ်ရှင်မင်းသားအတိုင်းအပေါင်းနဲ့ပေါင်းမယ်မထင်နဲ့ရုပ်ရှင်မင်းသားအတိုင်းချမ်းရံပေါင်းမယ်မထင်နဲ့ follower များတာပေါ့နော်အဲ့လိုပြောကြပါစို့အကယ်ဒမီရမယ်မထင်ပြောလို့မရဘူးအကယ်ဒမီရမှာလေဟုတ်တယ်လေဒါတော့မသိဘူးလေအကယ်ဒမီဆိုတာကတော့အကယ်ဒမီပေါ့ဟုတ်တယ်လေနော်အဲ့ကြောင့်ကို့မှာဘာဖြစ်လို့မိမစုံဖမစုံဖြစ်တာလေမိဘကဘာဖြစ်လို့ငါမွေးပြီးတယ်နဲ့သေသွားတာလေဖျားလုံးနဲ့သွားမနိုင်နဲ့နော်ဖျားလုံးနဲ့ပဲသူမွေးပြီး9ရက်ကြာမှသေသွားဆိုတော့ငါတို့နဲ့တူတူပါပဲသွားမနိုင်နဲ့ဖျားလုံးကြတော့နောက်ထပ်သွားလို့ကိုမရဘူး sexual pleasure နဲ့ပတ်သက်ပြီးတော့ဘတ်တော်မှကျွလွန်လို့မရတာဘူးဒါကြောင့်မို့သူသေမရမှာလေလူရဲ့ရှင်နေပြီးတော့တို့နာသွားတာလို့မှမရတာဥပမာဖျားဖြစ်မှာအသက်29မှာတော့ထွက်မယ်အသက်35မှာဖျားဖြစ်မှာလေအဲ့ဆိုအဲ့ဒီဂျာထဲမှာတို့နာဘေးကဘာမို့လို့လဲမတော်မရဘလို့လွတ်မှာလဲခေါ်မှာပေါ့အသေးလေးလာပေါင်းပါရလုံးနေဘလို့လွတ်မှာလဲသိလိုက်ပြီးပြီလေအဲ့ကြောင့်သူသေပေးရတာတခြားကြောင့်မဟုတ်ဘူးကိုမေဂျာလေးလည်းမဟုတ်ဘူးဗျာကိုကံကိုကအချမ်းမရှိဒါကြောင့်မို့တချို့ဆိုရင်သူတို့မွေးပြီးတာနဲ့အမေသေးသွားတာအဖေသေးသွားတာတော့မိမစုံဖမစုံပေါ့နော်နာတော့မနာနဲ့နော်ဘာကြောင့်ဆိုသိအောင်ပြောရတာမပြောချင်ဘူးတကယ်ဘူးဘာလို့သနာစရာကောင်းတယ်ဗျာအမေဆိုတာခေါ်စရာမရှိတဲ့လူတွေအဖေဆိုတာခေါ်စရာမရှိတဲ့လူတွေလောကမှာအများကြီးပဲအဲ့ရက်ဆက်ရုပ်မှတဲ့လူတွေကြောင့်လည်းပဲအမေဖေကစောစောစီးစီးဘွားတော့ပို့သွားတာရှိသေးတယ်ရှစ်ဆက်လိုက်တဲ့လူတွေကကံကရက်ဆက်တာတစ်မျိုးလူတွေရက်ဆက်တာတစ်မျိုးဒါကြောင့်မို့ကံရက်ဆက်တာလို့ဥစဉ်လို့တားလို့မရဘူးလူရက်ဆက်တာကိုကြတော့အသိနဲ့တားလို့ရတယ်ဒါပေမဲ့လေအသိဉာဏ်မဲ့လွန်းပါတယ်လူတွေအ
အခုဆိုရင်လေသေနေရတာအဖေဆိုတော့ခေါ်စရာမရှိတော့အမေဆိုခေါ်စရာမရှိတော့အဲ့ဒါကြောင့်ရုပ်မာတဲ့လူတွေကြောင့်တို့တော့ကန်တဲ့ယူလိုက်တာပေါ့လေအခုကြည့်တချို့ဆိုရင်အပေါင်းသိမရှိဘူးကိုဘယ်သူမှမပေါင်းချင်ဘူးကိုကတော့မှမစဟယ်လိုလိုက်ပြီးတော့တချို့ကြတယ်လို့မဟုတ်ဘူးသူကိုယ်တိုင်ကကိုယ့်ကိုလာမေးဆက်တာဟာလာကိုကဟာလာဒီလောက်နေပြီးသွားတာကိုကြတော့အဲ့သူတို့ရဲ့အသေးတဲ့နှလုံးသားတဲ့မှာမင်းစကားတော့ငါ့ကိုပြောလိုက်တာလို့ကြည်နှံ့လိုက်တာဒါတခြားကြောင့်မို့အဲ့ဒါမရှိမူရိတာပွားခဲ့တဲ့ပုဂ္ဂိုလ်ကအချမ်းပေါ်တဲ့အတွက်ဘယ်နေရာသွားတဲ့မျက်နှာမငယ်ဘူးအဲ့ဒါရှိမူရိတာမရှိတဲ့ပုဂ္ဂိုလ်ဘယ်နေရာသွားမျက်နှာမရှိဘူးပစိုးတင်လိုက်တာမင်းပဲပါလာလို့လားဘယ်နိုင်ငံလဲဘယ်နေရာနေမှာပတ်စံဘလောက်ပါတော်စမပြေဘူးအဲ့တော့ကိုလည်းဒီစိုက်ပါတယ်ဦးဇင်းတော်နိုင်ငံတော်များသွားဖို့လို့တော်တော်လန့်သွားပြီကံအောင်ဘယ်မှမသွားဘူးတော့ဝလုံးခေါင်းမှာလာတာမှာပဲသွားကြည့်လိုက်ကံအောင်မြင်လာတယ်ကိုလူလိုမဆက်ဆံတာကိုကလူလိုမဆက်ဆံခဲ့လို့ရှင်းပဲငါဖုန်းကြီးလေငါ့ကိုဖုန်းလိုဆက်ဆံမှာပေါ့စူတောင်းလေသူတို့မြင်တယ်မှာဖုန်းတော့မမြင်ဘူးမရဘူးအဲကြောင့်ဦးဇင်းတစ်ခါကြုံဘူးတယ်တနိုင်ငံသွားတဲ့အခါမှာဒီလိုသင်္ကန်းနေဆိုတော့လေသူတို့ကကရုံးနဲ့တုံးတာတယ်သင်္ကန်းလေးယူလို့ဆိုမင်းကဘာရောဦးဇင်းမပြောစရာဆိုလို့အင်္ဂလိပ်စကားကလေ monk or priest တချို့က monk ပြောလို့နားမလည်ဘူးအဲ့ဆိုဘာပြောလဲ priest ဘုန်းကြီးလို့ပြောရတယ်ဒါကြောင့်လွယ်တယ်အဲ့ဒါကြောင့်ဦးဇင်းတို့ခရစ်ယာန်ဘုန်းကြီးကိုသုံးတာလေ priest တော့ဒီတိုင်းပဲခရစ်ယာန်လည်းပဲဘာမှလို့ဘာသာပြန်တဲ့အခါမှာသူတို့ကသူတို့ဘုန်းကြီးလိုပဲဘာသာပြန်မှာပေါ့ဦးဇင်းတို့ဘာမှနားစရာအကြောင်းမရှိဘူးလေသူတို့စကားသုံးတဲ့အခါမှာကို priest သုံးပြီးတော့ကိုယ်စကားသုံးတဲ့အခါမှာဘုန်းကြီးသုံးလို့မရဘူးအဲ့လိုတော့မတရားမလုပ်နဲ့လေသူကဘာမှလည်းနည်းနည်းမြင်ချင်းတယ်အဲ့ဆို selfish အတ္တကြည့်တာမို့လို့ narrow mind အမြင်ချင်းတယ်ဦးဇင်းသုံးတော့ဟာမင်းကဘုန်းကြီးသာပြောတာပတ်စိုးကြည့်လိုက်တယ်မင်းကငါစစ်စစ်တာမဟုတ်ဘူးတဲ့ chance ခွင့်ရပေးခြင်းလို့ဘုန်းကြီးတွေကိုပေးတယ်ခွင့်ရသိတိုင်ရှိတယ်ဘာလို့ဆိုတော့ तू ကဘာသာရေးခေါင်းဆောင်လေမင်းကကွာပတ်စိုးကလည်း ordinary ဗမာနိုင်ငံမှာသာမန်လူဒန်းစားတွေကင်တဲ့ passport ပြီးပြီကိုလေဗမာနိုင်ငံဟုတ်တယ်ထင်တာမင်းမှာ ICA ပါရှိလားရှိတယ်ပြလိုက်တာဗမာလူနဲ့ရေးတာနားမလဲဘူးမင်းဒါငါနားမလဲတာရောမင်းကငါအသိမဲ့ဘယ်လိုသွားပြုလို့ရမှာလဲဗမာနိုင်ငံအားနဲ့ချင်းတမိုင်းဝန်ကြီးဌာနပေါ့ပြီးတော့မိုဖာဘုန်းကြီးဖြစ်ကြောင်းကိုအမမခံတာဘူးအဲ့သူများနိုင်ငံသွားတဲ့အခါမှာတော်တော်ပြဿနာတက်တယ်ဒါကိုယ်တိုင်ကြုံခဲ့တာဘုန်းကြီးသိမှာမဟုတ်သူတို့တော့ဟုတ်တာပေါ့ official သွားတာလေတာမန်ပုဂ္ဂိုလ်သွားရင်ကိုကံကိုသေးတာမင်းရကွာတဲ့ပတ်စုပ်မြင့်နေမြင့်ထားလိုက်အဲ့လိုမဟုတ်ရင် IC ကိုပြောင်းထားလိုက်မင်းကဘာမှမြေးထားတော့ငါဘာသွားပေးရမှာတော့အောင်ရစ်တာမဟုတ်ဘူးသူကခွင့်ပေးခြင်းလို့အေးပါကွာရပါတယ်ရွေးဝယ်ပေးပါတော့တုံးတယ်ထိုးပြီးသွားတာအဲကြောင့်ဗမာနိုင်ငံမှာဂုံရှိတယ်ဆိုတဲ့ဘုံကြီးတွေသူများနိုင်ငံသွားတဲ့အခါမှာဂုံမရှိဘူးအဲ့ဒါသူကပြောတယ်မိစ္ဆာဒိဋ္ဌိတွေသွားပြောနေတယ်ကိုယ်ဂိမ်းမဆိုင်တာနဲ့မိစ္ဆာဒိဋ္ဌိပြောလို့မရဘူးဗမာနိုင်ငံမှာတော့တူတက်ကိုယ်ဂိမ်းမဆိုင်ဘူးနောက်တော့မနာနဲ့နော်ပြောရတာဘာဖြစ်လို့ဆိုကိုယ်မှာအိဋ္ဌာရှိပြီးတော့မုဒိတာမရှိခဲ့ဘူးလေအဲ့ဆိုသွားတဲ့နေရာတွေမှာကိုယ့်ကိုဘယ်လို view site မှာလဲဒါကြောင့်မို့ကိုယ်ကနေတော့ view site ပေးပါအဲ့ဆိုအချမ်းချမ်းပေါ်လာတာပဲလေ view site တဲ့ပုဂ္ဂိုလ်ကပိဿရှိမရှိဗျာအိဋ္ဌာမရှိတာလေမုဒိတာပေါ်တာပိဿမလို့ဘူးဘာမှမလို့ဘူးစိတ်ကောင်းလေးတစ်ခုပဲလို့လားခဲ့တာဥစ္စာတို့နိုင်ငံမှာလေအိဋ္ဌာတွေပေါ်လိုက်တာကိုယ့်ရဲ့တိုင်မနာလို့ဘူးကန်ချမယ်ထိုးချမယ်ဆိုတဲ့လူတွေကြီးပဲစိတ်ချယောဂဖြစ်နေတယ်တယောက်တည်းကံလာလေးမှလေဘယ်သူမှမသိဘဲနဲ့ယောဂဖြစ်နေတယ်တကယ်လို့သူတို့မိဘတွေကသူတို့မွေးတယ်ဆိုတာမွေးရုံပဲမွေးပေးနိုင်မှာတည်လည်းတည်သွားမယ်သို့မဟုတ်စွန့်တယ်စွန့်ခဲ့မှာတချို့တည်သွားတယ်တချို့ကစွန့်ခဲ့တယ်အဲ့ဒီချိန်ကျမှမိဘတွေရက်ဆက်တယ်မိဘမေတ္တာမရှိဘူးလာမလုံးနဲ့လူတွေကတော်တော်မတရားတာအဲကြောင့်မို့တွေးကြုံတဲ့အတွေးကြုံတစ်ခုကိုနာကျင်တဲ့စိတ်ကိုမမွေးဖို့အတွက်ဒါကိုကြိုပြောထားတာအာရိစိတ်ဆိုတာကသူကကုသိုလ်လည်းမဖြစ်စေဘူးအကုသိုလ်လည်းမဖြစ်စေဘူးဒါပေမဲ့တွေးကြုံရတဲ့အာယုံတွေကကိုယ့်ရဲ့စိတ်ကိုခံစားရစေတဲ့ဆိုရင်လောဘလည်းဖြစ်တတ်တယ်ဒေါသလည်းဖြစ်တတ်တယ်ဒါကြောင့်အာရိစိတ်မတိုင်ခင်တာပြောတာနော်ဒါကြောင့်မို့ငါ့ကိုကြတော့အပေါင်းအသင်းမလုပ်ဘူးလားမပြောနဲ့ငါကိုယ်တိုင်ကအပေါင်းအသင်းမလုပ်ခဲ့ဘူးအဲဆိုရင်
ပေါင်းတယ်မရှိအချမ်းရမရှိဘူးငါကိုယ်တိုင်ကဂရုစိုက်ပြီးတော့မုဒိတာပွားခဲ့မဲ့ဆိုရင်ငါမှပေါင်းတယ်ပေါ့မှာပဲဒါကြောင့်ကိုဖရာကနေပြီးတော့အချမ်းရပေါ်တာဒီအိတ်တာမရှိမုဒိတာရှိလို့အချမ်းရမရှိတာဒီအိတ်တာရှိပြီးတော့မုဒိတာမရှိလို့ငါကငါချက်ပြီးသွားပြီနော်အခုငါချက်စလုံးကြည့်လိုက်အခုမှတခုနီးနေပြီဗျတခုမှတော့တခုနီးနေပြီအခုဘာရှိကြတော့သိတော့ဦးဇင်းတို့လည်းကြီးတယ်ဘာချက်စလုံးလည်းကြီးနေတာမသိပါဘူးဦးဇင်းတို့ကြီးတယ်ဘာလဲချမ်းသာလည်းမဟုတ်ဘူးဦးဇင်းတို့မွေးရမှာချမ်းသာတာမဟုတ်ဘူးအခုစာလေးသင်မှဦးဇင်းတွေမှတ်တရားဆိုတော့ post ကိုတင်ပူတယ်နှစ်နေတာလေပိုက်ဆံလေး900နဲ့ရုံးကန်ခဲ့ရတာဒီဘုံကြီးလူတွေကအပြစ်ပြောတာမဟုတ်ဘူးเนาะမြင်လာတဲ့အခါမှာဘာဖြစ်ရမယ်ညာဖြစ်မယ်လာလို့နေတာမမြင်ခင်ကလာလို့ပါလားထုံးစံပဲဒါဦးဇင်းတို့တော်တော်ဆင်းရဲခဲ့ပြီစာမိုးဆိုရင်ဖြေစားတယ်ပြောတာဦးဇင်းတို့စာမိုးအောင်ကျင်လို့မဟုတ်ဘူးပိုက်ဆံရကျင်တယ်ဒါမှန်တယ်ပြောတာရှင်သန်ခဲ့ဘူးတယ်တော်တော်ခက်ခဲတာအဲကြောင့်ချမ်းသာတဲ့ထက်မှလည်းပေါ်မှာပါအဲ့ဒါတရားသွားပြီဦးဇင်းမှာ mystery ရှိခဲ့တယ်အဲ့လိုကြည့်မယ်ဆိုရင်ဦးဇင်းတို့25အထိပေါ့အခု40ကျော်မှနည်းနည်းပြီးအဲ့ဆိုရင်26ကျော်ပြီးမှနည်းနည်းလေးအဲ့ဆိုတော့ပုပ္ပစေတနာမရှိခဲ့ပေမဲ့မုံစားစေတနာတွေတော့ရှိပုံရတယ်ပြီးတော့ဒေါသရှိရင်ရုပ်ဆိုးတယ်ဒေါသမရှိရင်မေတ္တာပွားရင်ရုပ်လှတယ်ဆိုတော့ကိုယ်နဲ့ညှိတာနဲ့တူတယ်ပုံငင်ကြတာကိုယ်တော့မသိဘူးပေါ့နော်ဒါပေမဲ့တေချာတော့ဒေါသရှိပုံရတယ်ယောဂရှိလားမရှိလားဆိုတာတော့သူများနဲ့ရှိမယ်ဆိုတော့ယောဂနည်းနည်းနေတယ်ပေါ့နော်အဲ့ဆိုရိုက်တာနဲ့တာတော့ဒုက္ခပုံမရဘူးအသက်တူလားအသက်ရှိလားဆိုတာသေမှမသိသေးတာတလောကသွားတယ်အသက်40သေးတာလေရက်လက်သွားတာရက်လက်တော့သွားဖို့သွားရတယ်မသွားလို့မဖြစ်ဘူးအမျှဖို့အတွက်ဦးဇင်းက45သူနဲ့ဆိုင်ရင်9နှစ်ပုံနေရပြီပုံစံကြည့်ရတာတက်ခဲပုံမရဘူးမှန်းကြည့်တာဒါပေမဲ့လေဘယ်နည်းသွားအဟုတ်ဘူးဗျကိုပိသက်ချမ်းမှာတော့ကိုကတော့အလူတော့မှလူကြောပေါ့နော်ငါ့ကိုလူသိများတယ်ပေါ့မယုံရင်မသိတဲ့လူကြတယ်သွားကြည့်တရုံခေကိမဆိုင်ဘူးအဲကြောင့်ကိုစောနေနဲ့ခင်းခံခြင်းယုံနဲ့ကိုစောနေကခင်းပြီးတာမဟုတ်ဘူးကိုစောနေခင်းရတော့တဲ့ကန့်ကိုလုပ်ခဲ့ရတယ်လင်းပေါ်ဆင်းလာတဲ့တင်အော်လို့ဖြစ်နေရမယ်ကိုကြတော့လင်းပေါ်ဆင်းလာဘယ်နှသွားမှမသိကိုပြေးဆွဲရတာလေပစ္စည်းကြံမှာဆိုလို့ပြေးရတာလေအမောအဲ့ဒါကြည့်တော့ငါတို့မှအိတ်သားတော့ရှိခဲ့တယ်အရင်ကအခုထပ်ရှိကျင်လားမေ့ကြည့်မရှိရတော့ဘူးကြောက်သွားတာရှင်မြview site ခံနေသေးလားမေးဦးမှာပေါ့မေးမှမေးတတ်တယ် view site ခံနေတာပေါ့ဟုတ်လေနော်အဲ့ကြောင့်အိတ်သားကိုရှော့ပါပြီးတော့နောက်ထပ်ဘဝမြင်မာတာရဲ့ဘဝနှိပ်ပါတာရဲ့နံပါတ်6ပေါ့နော်နံပါတ်6ဘဝမြင်မာဆိုလိုတာအမျိုးမြတ်တာသူတို့အမျိုးကအောက်တန်းကြတဲ့အမျိုးမဟုတ်ဘူးမျိုးရိုးစင်ဆက်အရှင်းတဲ့မျိုးရိုးပြီးတော့ဘဝမြင်မာဘဝနှိပ်ပါဒါကြောင့်ပြန်မာနမရှိရင်ညင်တယ်မာနရှိရင်နှိပ်တယ်မာနရှိသူလူတဲ့နှိပ်တာလေမာနလက်ခါကလည်းအဲ့ဆိုရင်ကိုကသူများနှိပ်ခဲ့တာလေအဲ့ဆိုရင်ကံကကိုပြန်နှိပ်ပြတာဘရောမအပေါ်မတက်တော့အဲ့ကြောင့်မာနရှိတဲ့ခါမှာပေါ့နော်ဘသူကိုမှလို့မထင်ဘူးဒါပေမဲ့မာနကအကျိုးနဲ့ပြန်ပြတဲ့ခါမှာဘသူကမှလို့မထင်တော့အဲ့ဆိုနေကြတဲ့ဘဝနဲ့သွားရမှာပဲမာနမရှိအောင်နေပါမာနရှိစရာကိုမလိုစဉ်းစားကြည့်ဘာကြွားစရာရှိမှာဘာကြွားစရာပြန်စဉ်းစားကြည့်ပါကိုပြန်စဉ်းစားပေါ့နော်အိတ်သာဆိုဖြစ်စရာလားမရှိရတော့ဖြစ်ကောင်းဖြစ်မယ်ကိုကပေးရမှာမို့လို့ကိုဟိုက်ပေးရမှာဆိုတော့နည်းတော့စဉ်းစားမှာလေအိတ်သာဆိုဖြစ်စရာမရှိဘူးဘာလို့ဆိုသူကလည်းသူလေသူဆင်ပြေတာကြည့်တော့ကောင်းလိုက်တာကိုတို့လည်းကြည့်တော့ကောင်းလိုက်တာဒါလေးပဲလေသူကလည်းသူငချင်းစင်နဲ့ငချင်းကြော်လိုက်တာလေ
အဲ့ဒါဖြစ်စရာအကြောင်းကိုမရှိဘူးစဉ်းစားစရာကိုမရှိဘူးမာနဦးဇင်းတော်ရှိခဲ့ဘူးလေဒါပေမဲ့ဘာကြည့်ပြီးတော့ဖြစ်မှန်းမသိဘူးဟုတ်ကိုဘာအကြည့်ဘာအခုမရှိဘူးလားရှိတော့ရှိတယ်အကြောင်းတိုက်ဆိုင်နေတယ်ကို့ဒါထင်သေးလားမင်းဘာလို့လဲဟာဘုန်းကြီးကွာဖြစ်မှာပဲဒါပေမဲ့မရှိလဲရပါတယ်မရှိပဲနေကြည့်လားကိုကမြင့်တာပေါ့သူများမြင့်စရာမလိုဘူးကိုကမြင့်တက်ပြီးသားမာနမရှိရင်ဒါပေမဲ့လူတွေစိတ်ထဲမှာပေါ့နော်ငကမ်းမှန်းသိအောင်အမောက်ထောင်ပြမှာအဲ့အမောက်ထောင်ပြမှာခုတ်ခံမှသူတို့မသိဘူးအမောက်မထောင်ရင်ဘာဖြစ်လဲမခုတ်ဘူးပေါ့ထောင်ထဲမှာခုတ်လိုက်တော့ပြက်ခေါင်းပြက်သေရောမလောက်ပါနဲ့ဘယ်လိုလဲဖြစ်ခဲ့ဖူးပြီဘာမှတော့လို့မရအောင်ကြောနေလေဒါကြောင့်မို့မာနမရှိရင်ဘဝမြင်မာရဲ့ကိုမွေးကလေးကနေပြီးတော့ကိုရဲ့မိသားစုကိုလူတိုင်းကလိတ်ထားတယ်လူတိုင်းကနေရပေးတယ်ဒါမွေးရပါအဲ့တော့ကိုမွေးလာတဲ့ခါမှာလည်းအမလေးဘသူရဲ့သားလေးဆိုသိတန်ဖို့ထားတာပဲအဲ့တချို့မာနရှိပြီးမွေးလာတဲ့ပုံကိုယ်တွေနေရတိတ်လိုချင်တာပေါ်တက်ပြချင်တာပေါ့နော်မနဲ့တက်ပြချင်တယ်အဲ့ပေါ်ပြုတ်ကြပြီးသေမှကြသူတို့မသိဘူးကန်းဆိုတာကသူညှစ်ပေးတာကိုကိုယ်ကယူရတာကိုကနေတော့မရမကသွားတက်နေလို့မရဘူးအဲ့လိုစိတ်ကောင်းရှိဖို့လိုအပ်တယ်အတ္တသမ္မာပဏိတိဒါကတော့မင်္ဂလာတရားတော်စကားနဲ့ပြောတာပေါ့နော်ပြီးတော့မှလည်းစကားနဲ့ပြောစေယောနိသောမနတိကာဒီကိုကြံနေတယ်ယောနိသောမနတိကာစကားတော့မရှိတယ်ယောနိသောဆိုတာနဲ့တော်အားဖြင့်မနတိစိတ်ကိုကာရပြုလုပ်တာယောနိသောမနတိကာရစိတ်ကိုအကောင်ဆုံးပြင်ပြီးနေတာယောနိသောမနတိကာရပဲပမာရတော့ပြောနေရယောနိသောမနတိကာရဘာပြောမှလည်းမသိဘူးဒါအပြည့်မှာစကားယောနိသောတင့်တော်သောအဖြစ်မနတိစိတ်ကိုကာရလောက်ထားတာစိတ်ကိုအကောင်ဆုံးပြုပြင်ပြီးနေတာယောနိသောမနတိကာရမင်္ဂလာတရားတော်နဲ့ပြောမယ်ဆိုတော့အတ္တသမ္မာပဏိတိအတ္တကစိတ်သမ္မာကကောင်းစွာပဏိတိတည်ဆောက်ထားတာစိတ်ကိုအကောင်ဆုံးပြင်ဆင်ပြီးတော့နေတာအတ္တသမ္မာပဏိတိအခုကျွလွန်တဲ့အပြစ်တွေပြီးတော့ရှောင်ကျင်တဲ့အပြစ်တွေအားလုံးဟာစိတ်ကိုမှီပြီးဖြစ်တာနောက်ဆုံးတစ်ခုကျန်တယ်ဉာဏ်ကောင်းတယ်ဉာဏ်ကောင်းဘာကြောင့်လဲဆိုရင်ဒိဋ္ဌိအာနေတဲ့ပုဂ္ဂိုလ်ကအမှားမှန်သိတယ်အဲကြောင့်ဘဝတိုင်းမှာဉာဏ်ကောင်းတယ်ဒိဋ္ဌိကပြုတ်သွားရင်တော့သောတာပန်စစ်ပဲဉာဏ်ကောင်းလုံးလို့သောတာပန်ဖြစ်တာနော်ဘာဖြစ်လို့ဉာဏ်မကောင်းတာလဲဒိဋ္ဌိအာကြီးဒိဋ္ဌိအာကြီးတယ်အတ္တအာကြီးတယ်ဒါလည်းမှန်တာပဲဗျဒိဋ္ဌိအာနေတဲ့ပုဂ္ဂိုလ်ကကိုတွဲပဲကိုတွေးတာမဟုတ်ဘူးလူတိုင်းတွေးတယ်အတ္တဆိုကိုကိုပူတဲ့တာလေဒိဋ္ဌိအာကြီးတဲ့ပုဂ္ဂိုလ်ကဘယ်သူမှမကြည့်ဘူးနံပါတ်1ကိုအတွက်အရင်ကြည့်တယ်ဒါကြောင့်မို့အိမ်တွေမှာဒီဖဲသမားတွေရဲသမားတွေရှိနေကြတာလေငါချက်လို့ငါလောက်တာငါဘယ်သူကိစ္စလဲမှလို့သူချက်လို့သူလောက်တာကိစ္စမရှိဘူးသူမြင်တဲ့လူတိုင်းဒုက္ခရောက်မဲ့ဖြစ်တယ်သူမတွေးဘူးလေအဲကြောင့်ဒိဋ္ဌိအာကြီးတဲ့ပုဂ္ဂိုလ်ကဒီဘဝမှာပဲမတွေးနိုင်တာမဟုတ်ဘူးဘဝတိုင်းမှာလည်းတွေးနိုင်တဲ့ဉာဏ်ပါမလားဘူးအဲကြောင့်ဉာဏ်ကောင်းတာဉာဏ်မကောင်းတာဘာကြောင့်လဲဆိုဒိဋ္ဌိအာကြီးဒိဋ္ဌိအာနဲ့အားလုံးစပြန်ပေါင်းတယ်ပြန်ပေါင်းတဲ့အခါမှာဦးဇင်းတို့သင်ခဲ့တဲ့အဘိဓမ္မာထက်ကပဲကြည့်မှာနော်တခြားဘာကြည့်စရာမလိုဘူးအုပ်စုလည်းကြည့်မယ်လောဘအုပ်စုကလောဘဒိဋ္ဌိမာနပြီးရင်ဒေါသအိဒါမစ္စရိယ
Kokosa. Moha Ariga Notaba Odessa. Dark is I'm sure. Tu anti anebo mamudio, loba, deji mana arti anepilame. The regime, loba, logeno, shata de pesigo, be jane, CM. Loba, logeno, shata pesigo. Messia, Mashi Ben, P9, Canan, Juina, Wina, Chaname. Now, I would remember, Temida, no, Temida. Hobby no? Deji Ujime. Deji are Nebi, a mea duet, Chitayi, Yangom. Deji RGB, go to a go GB, shout low mesony, Yandom. Jaida would you do yare. Can Suraga go dear. Can I go in on a mobu? Can go up Pienia. As a can go Pianave. Oh, Gilly, you know what I see, Mane, Logino Shara. Pilu Yaula, Messia Mamune, Pilu Yare, and of Ganjibe, a people Machanabia, near Machida Boga, can Bogare. Near Shida Bogoria, can go in you. No? That's when Yababino, Loba Jow, Jala de PC go, my big cabin, Messia Archime Suye, Oama, CM. Loba Shida Mande, Messia go show it all, Dana Lome Suye. Wama Chaname. As a lover also be one. Eti Ata Jida Bogoriga, go to a Kodida Molo, Boadine, Nyan Time, Real and Pima Mobile. Ata Majivan and Yadra dreamers in Yangome. As a Deti go with them with them. Show them, Sinza. Atalame, Mana, machine, Waga, Mimame. Mana she and one Nepame. And if you say Mana machine, Ludanga, who laser with a gowns on, Tiname. Mana she that way, Baduma go Tamadro, as a gowns on pitching. Gowns on Tinane, Tinkana, gowns on pitching and do upon Mialo Dechina, the pillow. I just do me a team. To me, I'm a demon and dead apple, no? I don't mana, she them Pennsylvania. Was that she came by Sui. Out time a charging, a tetama in the Boba, mana, shoba. A mamma, Tide, Ludia, Shebira, Mamma in a Bogori, Teti Atago shoba. No? Wama Chanda Jindes with a Bogo way, Loba Javjala, the Pisidigo, Messia machine, pain and canal to the Atalame, Roda. Roda my Pidomuji. Obina, a Pidomu. Roda Matavene, Mida boy, Joe Chome. Mida Matana men and Roda Miaido, Yosome. At the Kubido, not a cook. Roda Pita Mende, Roda Matanando, Jada Neda, being Panda, Sida Loye, Yogamiami. Roda Pita Mende, Mapabu Masibu, Machobu Manambu, Majai Busuye, Yoga Kimi. Roda Pita Mende, Roda would tame it up, Matabusuye at that shime. Roda Pipi Melo, Roda Matana in that way. That Pita Loye, that domain. Roda Matambu. Adana either. Murida Mabuana Ben, either Tare Bogo, either Water Bogo, lonely. Tijem. And maybe she never say, oh, maybe a summer. Alumoi and maybe got Google. What go with your son, abounding shaman. Either Matavan and Murida Bombers and abounding bombing. Penny Doda, Yena, Diame. I know, then be that time away. Tuba Lulinga, Piago, young GB then now made it, Migo. At the may be one, take Tizu de Mugone. Champion Papilo, Loba, Deji Mana, Tigala. Moa. They then Dago, Madivuli.
ကိုတန်ဖိုးမထားပေါင်းကျင်ပြီးမဆိုင်လှုပ်ချင်တာကိုလှုပ်ခဲ့တယ်အခုကြည့်လေဒိဋ္ဌိအတ္တကြည့်ရလဲလှုပ်ချင်တာလှုပ်တာပဲဘာဖြစ်လို့လှုပ်တာလဲအကြောင်းကျိုးမသိတဲ့အတွက်ကိုတန်ဖိုးမထားပဲပေါင်းကျင်ပြီးမဆိုင်လို့လှုပ်ချင်တာလှုပ်တာမာနကြည့်လိုက်မာနကြည့်တယ်လားမကြည့်တယ်လား तू မသိဘူးအဲ့ဆိုတော့ကိုတန်ဖိုးထားပေါင်းကျင်ပြီးမဆိုင်နဲ့အထင်သေးတဲ့စိတ်ကိုမွေးပြီးတော့လူတိုင်းကိုလေဆက်ဆံတယ်ဒေါသဖြစ်တယ်မဖြစ်တယ် तू မသိဘူးအဲ့ဒါမောဟပဲအဲ့ဆိုဘာဖြစ်လဲကိုတန်ဖိုးထားပေါင်းကျင်ပြီးမဆိုင်နဲ့ဒေါသထွက်မယ်သို့မဟုတ်ရိုက်မယ်သို့မဟုတ်တတ်မယ်အဲ့ဒါလုပ်တယ်ဒါဥဒိစ္စပဲအိတ်တာဖြစ်တယ်မဖြစ်တယ် तू မသိတဲ့အတွက်မောဟဖြစ်တာလေအိတ်တာဖြစ်တော့ကိုတန်ဖိုးထားပေါင်းကျင်ပြီးမဆိုင်ပဲနဲ့လေသူများကိုအပြစ်ပြောပြီးတော့လေဒုက္ခပေးတာဒါဥဒိစ္စမရှိရမရှိမွဲတယ်ဆိုတော့ तू သိတဲ့နာပေါ့မရှိရှိတာကိုမွဲတယ်သူမသိဘူးမသိတာမောဟကိုတန်ဖိုးမထားတဲ့အတွက်ဘဝကတောင်းစားတော့မှာပေါင်းကျင်ကြီးမဆိုင်ဘူးလှုပ်ချင်တာလှုပ်လိုက်တယ်ဒါကြောင့်မို့လောဘနဲ့မရှိပေါင်းရင်တောင်းစားရတယ်လောဘကြည့်ရင်ဆင်းရဲကြုံတယ်ဟုတ်ပြီနော်လောကမှာဘာဖြစ်လို့တောင်းစားရှိနေတာလဲဟုတ်ပြီနော်ပြောမှာပေါ့ရှင်မသူအလုံးမလို့ချင်လို့တောင်းစားတာမဟုတ်ဘူးဗျမဟုတ်ဘူးစိတ်ကိုကလေနေနေတယ်အဲကြောင့်လောဘရှိယုံကဆင်းရဲကြုံမယ်လောဘနဲ့မရှိကတွဲလိုက်ရင်မွဲပြီးတော့လေဘာလို့အဆင်မပြေဘူးနောက်ဆုံးတောင်းစားတယ်ဆရာပါလားအခုဒါကြောင့်နှစ်ခုတွဲထားတာဟုတ်ပြီနော်ဒါဖျားဟောထားတဲ့တရားကိုဦးဇင်းတို့ပြန်ပြီးတော့ဗိဓမာနဲ့ပြန်ကြိုက်ကြည့်တာဒါကြောင့်သုတ်တန်ဒေသနာကိုနားတဲ့အခါမှာပေါ့နော်ဗိဓမာသိထားရင်လေသူ့ဘာကြောင့်ဒီကျိုးရတယ်ဆိုတော့တန်းပြီးသဘောပေါက်တယ်ဒါပေမဲ့ဗိဓမာမနာထားဘူးဆိုတဲ့ပုံကိုယ်တွေကသုတ်တန်ဒေသနာကိုကြားတဲ့အခါမှာအော်ဒီလောက်ပဲသုတ်တန်ကတတ္တယုံကြည်မှုပဲပေးတာလေဗိဓမာကပညာအသိကိုပေးတာဟုတ်အဲကြောင့်ယုံကြည်မှုကိုပညာနဲ့လောက်လိုက်ပြီးဆိုရင်ထိလိုက်ပြီးဆိုရင်အမှန်ကလွဲပြီးတော့အမှားဆိုတာလုံးဝဖြစ်စေအကြောင်းမရှိတော့ဘူးဒါဥစဉ်တော့သင်ခဲဤသားအရာတွေပဲဟုတ်ပြီနော်အခုပြောမှာကအဟိတ်စစ်ဟုတ်ပြီနော်အဟိတ်ဒီနေ့အဟိတ်စစ်ကောင်သင်မှလည်းဒီဘောနော်အဟိတ်ဟိတ်ဆိုတာမြန်မာလိုပြပါဠိကိုကြည့်အောင်အဟိတုကအကမရှိတာဟိတုကအကြောင်းအဲ့ဆိုအကြောင်းကင်းတယ်ဒီတဲ့ပြောရင်နားမလဲဘူးသူ့ရဲ့စိတ်နဲ့တွဲပြီးပြောမှာဥစဉ်ကြည့်အောင်နော်အာဟိစိတ်ကိုဥစဉ်တို့ပြောပြီးအာဟိစိတ်ရဲ့ဒိဗ္ဗေကိုကအကြောင်းကင်းပြီးဖြစ်တဲ့စိတ်ပြောအကြောင်းဆိုလောဘဒေါသမောဟဆိုတဲ့အကြောင်းတော့မျက်စိကမြင်ရင်တော့မြင်စေဖြစ်မှာပဲအဲ့ဆိုမြင်စရာဒီအကြောင်းမြင်စေဒီအကျိုးပရိစ္ဆာသမဏနဲ့ကြည့်ရင်ဒီတိုင်းထွက်တယ်အခုပြောနေတာပရိစ္ဆာသမဏနဲ့ပြောတာမဟုတ်ဘူးဟုတ်ပြီနော်လောဘဒေါသမောဟဆိုတဲ့အကြောင်းမရှိဘဲနဲ့ဖြစ်တဲ့စိတ်မျိုးအဲ့ဆိုကြည့်အောင်ဒီလိုအာဟိစိတ်က18ပါးရှိတယ်18ပါးအဲ့ဒီ18ကိုစဉ်းစားခဏလေးနဲ့မှတ်မယ်ခွန်ရှစ်တော့ခဏလေးနဲ့မှတ်မယ်ခွန်ကားတဲ့လူတွေဟာတခါကျရင်တတိကင်းလို့သွားတဲ့ခါမှာအာဟုသို့လောက်တတ်တယ်အဲ့ဒီလောက်ခဲ့တဲ့အာဟုသို့ကြောင့်အတိတ်ကလောက်ခဲ့တဲ့အာဟုသို့ကြောင့်ဒီဘဝမှာရတဲ့အကျိုးဟာအာဟုသို့ကြောင့်ရတဲ့အကျိုးမလို့အာဟုလာဝိပဲဟုတ်ပြီနော်သူတို့ဒီဖြစ်တဲ့ချိန်မှာလောဘဒေါသမောဟမရှိတဲ့အတွက်အာဟိပေါင်းနေအာဟိအာဟုလာဝိပဲအာဟိအာဟုတလာဝိပဲအာဟိကလောဘဒေါသမောဟဆိုတဲ့အကြောင်းကင်းပြီးတော့အာဟုတလအတိတ်ကလုပ်ခဲ့တဲ့အကုသိုလ်ကြောင့်ဝိပါကဝိပဲရလာတဲ့အကျိုးအတိတ်ကလုပ်ခဲ့လို့ရတာနော်အခုဖြစ်လို့မဟုတ်ဘူးအဲ့ဒါခုနှစ်ပါရမယ်နော်နာမည်လေးမှတ်မယ်နော်အာဟိအာဟုတလဝိပဲခုနှစ်ပါအတိတ်ကအကုသိုလ်လုပ်ခဲ့တဲ့ပုဂ္ဂိုလ်တွေစိတ်ကောင်းမထားခဲ့တဲ့ပုဂ္ဂိုလ်တွေဒီဘဝမှာကြုံတွေ့ရမယ်အတွေ့အကြုံတွေကောင်းတဲ့အတွေ့အကြုံမဟုတ်မကောင်းတဲ့အတွေ့အကြုံမကောင်းတဲ့အတွေ့အကြုံနဲ့ပတ်သက်ပြီးခုနှစ်မျိုးတွေ့နိုင်တယ်ဟုတ်ပြီနော်ရမယ်နော်အဲ့ဆိုရင်ရှစ်လာမယ်ကောင်းတဲ့အတွေ့အကြုံ
အဲ့ဒါပြောမယ်အကုသလနေရာမှာကုသိုလ်ပြောမယ်အာဟေကုသလဝိဘက်အခုဖြစ်တဲ့အချိန်မှာလောဘကြောင့်ဒေါသကြောင့်မောဟကြောင့်မဟုတ်ဘူးဒါပေမဲ့အတိတ်ကလုပ်ခဲ့တဲ့ကုသိုလ်ကြောင့်တွေ့ရကြုံရခံစားတဲ့ကျိုးကိုအာဟေကုသလဝိဘက်လို့ခေါ်ပါတယ်၈ပါးရှိပါတယ်နာမည်လေးမှတ်မယ်နော်ပြီးမှစိတ်ကိုထည့်ပေးမယ်နံပါတ်1ကအာဟေအကုသလဝိဘက်အကုသိုလ်အကြောင်းကြောင့်ရလာတဲ့အကျိုးအဲ့ဒါကြည့်သွားအဖြစ်အကုသိုလ်ဟာလေသိ60ကောင်းတာခုနကဦးဇင်းတော့ခဲ့ထဲမှာပေါ့နော်လူကိုဆင်းလဲဆင်းရဲစေပြီးပြီအပယ်ကိုလည်းကြားစေတယ်ဆင်းလဲဆင်းရဲစေတယ်အဲ့ဒီဆင်းရဲတဲ့ထဲမှာပေါ့နော်ပစ္စည်းဆင်းရဲတာတသက်မဟုတ်ဘူးအတွေ့အကြုံဆင်းရဲတာအမြင်ဆင်းရဲအကြားဆင်းရဲတာလေပါတယ်ဗျာအဲ့အကုသိုလ်ဖြစ်ကိုမဖြစ်သေးဘူးအကုသိုလ်ဖြစ်ရင်ကြားလာမယ့်ကျိုးကမသေးဘူးနော်အခုနောက်ထပ်9ခုတိုးလာပြီအပယ်ကြားရုံနဲ့ပြီးသွားတာမဟုတ်ဘူးယောဂဖြစ်အောင်နဲ့ပြီးသွားတာမဟုတ်ဘူးအသက်တုံနဲ့ပြီးသွားတာမဟုတ်ဘူးအချမ်းရမရှိတကောင်ကျွတ်နေအောင်နဲ့ပြီးသွားတာမဟုတ်ဘူးနောက်ထပ်လာအောင်မှအဲ့ကြောင့်ဖြစ်နိုင်အကုသိုလ်မလုပ်ပါနဲ့တို့ဆိုလည်းမကျူးလွန်ပါနဲ့ပြောတာအာရပြောတာမဟုတ်ဘူးလူရဲလို့ဖြစ်လာတဲ့အခါမှာသူမြတ်ပျော်တဲ့အချိန်မှာကိုကလေပြက်နေတဲ့ဖြစ်ကိုကြုံနေမှာဆိုလို့ဒါကြောင့်ဖះကိုသိကျေးဇူးတင်တာဟုတ်စင်တော့ဖះကတကယ်ကိုရှေ့ဆောင်လမ်းပြပဲလောကမှာလူတွေလေနေကြတာပဲကုသိုလ်လည်းမသိအကုသိုလ်လည်းမသိဘယ်သူမှမသိဘူးသိကိုမသိဘူးကိုယ်လည်းပြန်မေးကြည့်လေဘုရားဘာသာကိုယ်ကလည်းကြာပြီစိတ်တွေဒီလိုရှိမှန်းကိုမသိတာတကယ်သိလာတဲ့နာပေါ့ဒါမှမသိဘူးမောဟအားကြီးတာဒါကြောင့်ဗုဒ္ဓကမောဟအားကြီးတဲ့လူတွေပညာပွားပါစေတတိကောင်းပါစေဆိုရည်ရွယ်ချက်နဲ့အကုန်လုံးဟောပေးတာဒါကြောင့်ဘုရားကိုသိကျေးဇူးတင်တယ်ဘုရားကဥစဉ်တို့ကိုးကွယ်စေရရုပ်လားယုံနဲ့ကျင့်ကြတာမဟုတ်ဘူးဥစဉ်တို့မှားမယ်အမှားတွေကိုလည်းပဲမမှားအောင်လမ်းပြပေးတယ်ဥစဉ်တို့အမှန်မလုပ်နိုင်တဲ့အရာတွေကိုလည်းပဲမှန်မှန်ကန်ကန်လုပ်နိုင်အောင်လမ်းပြပေးတယ်အတ္တကိုကဂုဏ်တစ်ခုသိတဲ့ဘောကြတာဘုရားအဲကြောင့်ဒီခန္ဓာဆရာတော်ပြောသလိုပေါ့နော်အေးကွယ်ငါတို့ဘုရားကိုဘယ်သူမှမကိုးကွယ်နေပါမကြည်ညိုနေပါငါတယောက်တည်းကိုးကွယ်ပါရစေငါတယောက်တည်းကိုးကွယ်ပါရစေကျေးဇူးကြီးလွန်းလို့တဲ့အမေတောင်မှအဲ့လိုမပြောဘူးအဖေလည်းအဲ့လိုမပြောဘူးဆရာလည်းအဲ့လိုမပြောဘူးဒါဘုရားပြောတာအခုကဥစဉ်ပြောရဲတယ်ပြောနိုင်တယ်ဆိုတာဘုရားဟောတာတရားကိုတဆင့်ကူးပြီးတော့ပြောပြတာလေကိုလုပ်ထားတဲ့ product တခုမဟုတ်ဘူးဥစဉ် producer မဟုတ်ဘူးဥစဉ် supplier ပဲရှိတာအဲကြောင့်ဘာမှန်မှတက်စရာမရှိဘူးနောက်တစ်ခုကြံတယ်အာဟေနံပါတ်3ကရိယာလို့ဖြည့်ယုံပဲတဲ့ဖြည့်ယုံပဲနော်သွားကျူးလွန်တာမဟုတ်ဘူးရိုက်တာမဟုတ်ဘူးလောဘလည်းမပြုတ်ဒေါသလည်းမပြုတ်ဖြည့်ယုံပဲဖြစ်တာကရိယာကိုနားလည်အောင်လုပ်ထားမယ်နော်ဖရာယန္တာပုဂ္ဂိုလ်များတရားဟောတယ်ဥစဉ်တို့တရားဟောတဲ့အခါမှာကုသိုလ်ဖြစ်တယ်ဖရာယန္တာတွေ့ကြတော့ကုသိုလ်မဖြစ်ဘူးဘာဖြစ်ကရိယာဘာဖြစ်ကရိယာဖြစ်တာလဲပေါ့နော်အကုသိုလ်မရှိရင်ဘယ်အလုပ်ပဲဖြစ်ဖြစ်လုပ်တယ်ဆိုရုံပဲဟုတ်ပြီနော်အဲအာဟိကရိယာ3ပါဟောရှစ်3ဒီနေ့အာဟိစိတ်မပြီးလောက်ဘူးကိစ္စမရှိပါဘူးဘာဖြစ်လဲဖြည်းသွားတာပေါ့နော်တခါလဲပဲနှစ်လိုက်ဘုန်းကြီးလည်းဖြည်းသွားရှိကလည်းလက်နောက်ကလည်းလက်ပဲအေးစေးပေါ့ဖြည်းသွားတာနော်ဖျားတော်မှာ45နှစ်ဟောခဲ့တာပဲသူတို့လည်း45လောက်တင်ရတာပေါ့နော်အဲဆိုရင်အာဟိစိတ်18ပါးကိုခွန်ရှစ်3နာမည်နဲ့မှတ်မယ်ခွန်ကအာဟိအကုသလဝိဘက်9ပါးအဲဆိုအကုသိုလ်စိတ်12ပါးထဲကဘယ်ပါးကိုကျွလွန်ခဲ့ကြုံတွေ့ရမယ့်အတွေ့အကြုံက9ခုဒါမှနော်အကုသိုလ်12ပါးဥစဉ်တင်ပြီးသွားပြီကုသိုလ်ကလောကီကုသိုလ်နဲ့လောကုတ္တရာကုသိုလ်ကုသိုလ်20ပါးရှိတာဟုတ်ပြီထားလိုက်ကောင်းတဲ့စိတ်ကိုမွေးတော့ကောင်းတာလုပ်ခင်းမဲ့ဆိုရင်တွေ့ကြုံက10ပါးပြီးတော့ကောင်းဆိုးတဘာဝရဖြစ်နေတာက3ပါးနော်အဲ့ဒါအိုက်စိတ်ထဲမှာ18ပါးကိုဆိုပြောတယ်အခုခွန်ကိုစပြောမယ်ဆိုတော့သူကလေဖြစ်စေတဲ့စိတ်မျိုးမဟုတ်ဘူးလူလည်းမဖြစ်စေဘူးနတ်လည်းမဖြစ်စေဘူးပြမာလည်းမဖြစ်စေဘူးနိဗ္ဗာန်လည်းမရစေဘူး
ဖြစ်ကြုံပဲဖြစ်တာသူကဒီစိတ်ကထူးဆန်းတယ်ဘာလို့မိဖြစ်တယ်ဆိုဥစ္စာခန္ဓာကိုယ်မိဖြစ်တာဥစ္စာမျက်စိရှိတယ်နားရှိတယ်နှာခေါင်းရှိတယ်ရှားရှိတယ်ကိုယ်ရှိတယ်စိတ်ရှိတယ်ဟုတ်ပြီကြည့်အောင်ဥစ္စာမျက်စိရှိတော့မြင်တာပေါ့မြင်တော့ဘာဖြစ်လဲမြင်စိတ်မြင်တာတခြားဖြစ်တာတခြားတူမြင်လို့ဖြစ်တဲ့စိတ်ကိုမြင်စိတ်လို့ခေါ်တယ်ဟုတ်ပြီနော်သူကတူနော်မြင်တာနဲ့စိတ်ဖြစ်တာနဲ့ဘာမှမဆိုင်ဘူးဒါပေမဲ့သူတို့က link လောက်ထားတာမဟုတ်လို့ရူပါယတနံစက္ခုဝိညာဏတတို့ရရူပါယတနံစက္ခုဝိညာဏဓာတုရဓာတုရဆိုတော့သဘာဝပြောတာရူပါယတနံတဲ့မြင်စရာရုပ်မှန်တယ်မြအဲ့တော့မြင်တယ်ခေါ်တာဘာနဲ့ဆိုရင်မြင်စီတယ်ဘာဖြစ်မလဲစက္ခုဝိညာဏမြင်စိတ်ဖြစ်မယ်ဒါကြောင့်ဦးဇင်းတို့ကရူပါယုံကိုမျက်စိနဲ့မြင်တဲ့အခါမှာဖြစ်တာလားမြင်စိတ်အဲ့ဆိုဦးဇင်းတို့မျက်စိလည်းပြောစရာမလိုဘူးရူပါယုံလည်းပြောစရာမလိုဘူးဘာဖြစ်လို့လဲမျက်စိကကိုယ်မှရှိနေတယ်ရူပါယုံအပြင်မှာရှိနေတယ်အဲ့ဒီနဲ့ကိုထိလိုက်တဲ့အခါမှာဖြစ်လာတာမြင်စိတ်အာဟုတုကြောင့်ဖြစ်တဲ့မြင်စိတ်ကကောင်းတာမြင်ခွင့်မရှိဘူးသူများတွေကလေကောင်းတာမြင်တာတော့မှကိုကဘာဘလို့လို့တော့မကောင်းတာသွားမြင်နေတယ်အဲ့ဒါမျိုးအာဟုတုကလေကြိုးပေးတာအောစရာပဲသူကလေအတိတ်ကအာဟုတုကြောင်းတော့ဖြစ်လာတဲ့အကျိုးပဲရှိတာနော်အဲ့ဒါဆိုဦးဇတို့ဒီဘဝမှာဒီအကြောင်းကိုမသိထားဘူးဆိုရင်မကောင်းတာကိုမြင်ပြီးဆိုတာနဲ့ဖြစ်လာတာဒေါသဗျအဲ့ဒီတော့ဘောဒေါသပြန်ဖြစ်တယ်အတိတ်ကအာဟုတုလို့ဒီဘဝမှာမကောင်းတာမြင်ပါတယ်ဆိုတာတော့မှဒေါသထပ်ဖြစ်တယ်မြင်စိတ်ကဒေါသမဟုတ်ဘူးနော်မြင်တဲ့စိတ်ကိုအကြောင်းပြုပြီးမှဒေါသဖြစ်တာအဲကြောင့်ဝိထီကိုဦးဇင်းတို့နားလည်ထားရင်ဒါသိလွယ်တယ်ဝိထီမှာကသူကမြင်စိတ်ကတခုဟုတ်ပြီနော်အဲ့ဒီမြင်စိတ်ကိုလက်ခံတာကတခုပြီးတော့စုံစမ်းတာကတခုပြီးရင်အဖြေထုတ်တာကတခုအဲ့ဒီအချိန်ဒီလောဘမပေါ်သေးဘူးလောဘမပေါ်မလာသေးဘူးဒေါသလည်းမလာလောဘလည်းမလာအဲ့ဒါမြင်စိတ်ပဲဒါပေမဲ့မကောင်းတာမြင်တဲ့အခါမှာဒီစိတ်ကလှုပ်သွားတာမရဘူးအဲ့ဆိုရင်လာမှာကထုတ်လိုက်တဲ့ဖြေကဒေါသဇောကြားဖို့မှာပေါ့ဇောဆိုတာလေအဲ့ဇောကရမ်းဖြစ်တာမဟုတ်ဘူးမြင်တဲ့စိတ်ကိုအခြေခံပြီးတော့လည်းပဲဇောဖြစ်နေတယ်ဒါပေမဲ့မကောင်းတာကိုမြင်တဲ့ပုဂ္ဂိုလ်တရားကောင်းတာဖြစ်เสียအကြောင်းမရှိဘူး။ဘာမရှိလဲတတိနဲ့အတိမရှိ။အဲကြောင့်မြင်တာအခုတို့ဖြစ်တာမဟုတ်ဘူး။မကောင်းတာမြင်တဲ့ဒေါသမဖြစ်ဘူး။ကောင်းတာမြင်တဲ့လောဘမဖြစ်ဘူး။ဦးဇင်းတို့ကိုတွေးပဲ။ရွှေဆန္ဒကဦးဇင်းတို့ဖြတ်သွားတယ်။ရွှေကိုကြက်တလောက်တွေးလိုချင်စရာလုံးဝမပေါ်။ကိုယ်နဲ့မှမဆိုင်တာ။မျက်စိရှိတာမှန်တယ်။မြင်တာမှန်တယ်။မြင်စိတ်ဖြစ်တာမှန်တယ်။ဟုတ်ပြီနော်။မျက်စိကမြင်စရာကိုမြင်ပြီးတော့မြင်စိတ်ဖြစ်တယ်မြင်စိတ်ဖြစ်တာနဲ့ဒေါသဖြစ်တာမဟုတ်ဘူး။ဒါငါနဲ့မှမဆိုင်တာ။ဒါငါဘာဖြစ်စလို့လဲ။ဒါကြောင့်မို့သူကအဲ့ဒါကြောင့်ဒေါသမဖြစ်တာဘူး။ဒါပေမဲ့ကိုမကြိုက်တဲ့အရာကိုမြင်ရတဲ့အခါဒါကြောင့်မကြိုက်ဆိုတဲ့ဟာကိုပေါ့နော်။သူကဒီအာရုံနဲ့ပတ်သက်ပြီးသူပြောထားတာအိဋ္ဌာယုံပေါ့နော်ပြီးတော့အိဋ္ဌာယုံပြီးတော့အတိအိဋ္ဌာယုံဆိုပြီးတော့အာယုံသုံးမျိုးသူကပြောထားတယ်ဟုတ်ပြီနော်အာယုံသုံးမျိုးမှာဒီအနိဋ္ဌာယုံဆိုတာကကိုမကြိုက်တာအနိဋ္ဌာယုံကကိုမကြိုက်တဲ့အာယုံအဲ့ဒါအနိဋ္ဌာယုံအဲ့မကြိုက်တဲ့အာရုံထက်မှာတတိထားဖို့ကကိုမကြိုက်ရုံနဲ့နေထိုင်ဖြစ်တာတော့မဟုတ်ဘူးအများမကြိုက်ကြကိုနေထိုင်လို့ခေါ်တယ်ဥပမာဆိုတော့ဦးဇင်းတို့တွင်းနေစားတယ်နေလက်တာတွင်းနေစားတယ်ဦးဇင်းတို့ကြိုက်တယ်မကြိုက်တဲ့ပုဂ္ဂိုလ်ကဒါအနေထိုင်ပြောမှမဆိုင်ဘူးကိုမကြိုက်ရုံနဲ့မဟုတ်ဘူးလူသားတွေကအကောင့်လို့မထင်တာခွေးသေးပေါ့လူကဘလို့အကောင့်ထင်ပါလေ
ကျွတ်တွေကြီးကန်းတွေကတော့ကောင်းတယ်လို့ပြောမှာပေါ့ဟုတ်ပြီနော်အဲ့ကြောင့်ကိုမကြိုက်တဲ့အာယုံကအနေထားရောမှားမှန်ကြိုက်တဲ့အာယုံဆိုပါစို့မင်းပြီးတော့စားစရာပေါ့လေစားစရာဝတ်စရာတာမန်စားစရာတာမန်ဝတ်စရာတာမန်လို့ပြောတယ်မှာတာမန်စားစရာဝတ်စရာနေစရာအားလုံးကအိဋ္ဌာယလိုချင်တဲ့အရာဒါဆိုရင်ဒါကုသိုလ်စာဖြစ်ပြီပြီးတော့အတိအိဋ္ဌာယတကယ်လိုချင်တာဘာလို့ယတနာတွေယတနာကရွှေငွေအဲ့ဒါလည်းယတနာပဲဖျားတရားတန်ခါယတနာလည်းယတနာပဲဒါပေမဲ့ဖျားတရားတန်ခါယတနာကျတော့ဥစ္စလောကကိုးကွယ်တာလေဥစ္စလောကဒါယတနာထိုက်တာသူများတွေယတနာမထိုက်ဘူးသဘာဝရတော့ရှိတာပေါ့ယံကိဉ္စီဝိတ္တံဣဒဝဟူရံဝတက်ကေတုဝယံရတနပဏိနာနနောသမအဋ္ဌိတထကတိနာဣဒံပိဗုဒ္ဓရတနပဏိနာဣတိနသစ္ဆနာသူတိဟောတုဆိုတာနဂါးပြမှာဖြစ်ဖြစ်ဂလုံးပြမှာဖြစ်ဖြစ်ကြိုက်တဲ့ပြမှာပဲဖြစ်ဖြစ်ဖះနဲ့တူတဲ့ယတနာရှာလို့မတွေ့ဘူးတဲ့ဒါကတော့ကိုးကွယ်တဲ့ပုဂ္ဂိုလ်ပဲဒါပေမဲ့ကိုးကွယ်မကိုးကွယ်ရွှေကိုတော့လူတန်းကြိုက်တယ်ဗရမ ्य လူတန်းကြိုက်တယ်ပြီးတော့ကြောက်စိမ့်ကိုလူတန်းကြိုက်တယ်အဲကြောင့်မို့တွင်းရင်းဖြစ်နေပြီကြိုက်လို့အဲ့ဒါကြတော့အတိတ်အိဋ္ဌာယုံကလူတိုင်းမကြိုက်ဘူးကိုကြိုက်ဟုတ်ပြီနော်နိဋ္ဌာယုံကကိုမကြိုက်တာသို့မဟုတ်အများမကြိုက်တယ်အဲကြောင့်ယွန်စရာတွေမကြိုက်တဲ့အရာအလုံးကနိဋ္ဌာယုံပဲဟုတ်ပြီနော်အဲ့ဆိုရင်ဥစ္စာတော့နိဋ္ဌာယုံမြင်နိုင်တာပေါ့မြင်လို့တော့မဟုတ်ဘူးကြားနိုင်တယ်ဆဲတန်ဆိုတန်ကိုပြောကြားနေမှာတော့ဗျကြားနေရတာပဲလေဟုတ်ပြီနော်နံပါတ်1မြင်စိတ်မပြီးဘူးသိကြတယ်ဒီနေ့ခါမှာပဲ18ပါကိုအကုန်ပြန်ပြောပြမှရမှာဒီနေ့တော့မပြီးဘူးဘာဖြစ်လို့ဆိုတော့အခြေခံပြောလိုက်တာလဲဆိုတော့မြင်တဲ့အခါမှာဒေါသလောဘအိတ်သာမစ္စယဖြစ်လာမှာဆိုတော့မဖြစ်အောင်အရင်ထိန်းရတယ်လူတွေကအာဟုတုဆိုတဲ့အရာတစ်ခုကိုဒီတိုင်းဖြစ်လာတယ်ထင်တာမဟုတ်ဘူးမြင်စရာနဲ့တွားကြုံလို့ကြားစရာနဲ့တွားကြုံလို့နားရစရာနဲ့တွားကြုံလို့စားစရာနဲ့တွားကြုံလို့ထိစရာနဲ့တွားကြုံလို့တွေးစရာနဲ့တွားကြုံလို့အာဟုတုဆိုတာဖြစ်လာတာအဲကြောင့်အာဟုတုကဒီတိုင်းဖြစ်တာမဟုတ်ဘူးဘာမှမဖြစ်လဲဆိုရင်အာရမဏအာယုံကိုမှီပြီးမှဟေတုလောဘဒေါသမောဟဖြစ်တာအာယုံမှာမြှွေးနေလောဘဒေါသမောဟမဖြစ်ဘူးပစ္စည်းမိတ်ထိုင်ဘလို့လို့ဒေါသထွက်เสียရှိမှာဘလို့လို့လောဘဖြစ်เสียရှိမှာတော့မြင်မှမမြင်တာပစ္စည်းလည်းဖွင့်လိုက်ရောဟေးကိုကြိုက်တဲ့ဆိုရင်ဟေးဆိုတော့လောဘဖြစ်ရောကိုမကြိုက်ဆိုဟင်းဆိုတော့ဒေါသဖြစ်ရောအဲကြောင့်မြင်တာကိုအခြေခံပြီးဖြစ်တတ်တယ်ဒါပေမဲ့မြင်စိတ်ကတော့လောဘလည်းမဟုတ်ဒေါသလည်းမဟုတ်ဘူးသူ့ဘာခေါ်ဆိုရင်အာဟေတဲ့လောဘဒေါသကင်းတဲ့စိတ်မျိုးဒီစိတ်ကိုသိမဲ့ဆိုရင်ဝီထီလေးကိုနည်းနည်းလေးအောင်စိုက်ဖို့လိုတယ်ဝီထီရဲ့ဖြစ်စဉ်မှာစိတ်ဖြစ်စဉ်မှာလေမြင်စိတ်ကတည်တဲ့ဒေါသအတည်တဲ့မနေ့ခါကျတော့ထပ်ပြောပေးမှာပေါ့နော်အဲ့ဒါဆိုရင်ဒီပြည့်နဲ့ဦးဇင်းတို့ကိုယ့်ရဲ့ခန္ဓာကိုယ်မှာဖြစ်နေတဲ့စိတ်တွေကိုရိပ်မိလာတာဒါကမြင်တဲ့စိတ်ပဲမြင်တဲ့စိတ်ကိုမှီပြီးမှဒေါသဖြစ်တာကြားတဲ့စိတ်ကိုမှီပြီးမှဒေါသဖြစ်တာကြားလိုက်ရင်လေမြင်တဲ့အာယုံကိုလည်းပဲလက်ခံတတ်လာတယ်ကြားတဲ့အာယုံလည်းလက်ခံတတ်လာတယ်အဲ့ဆိုကုသိုလ်ပြုလာတာပေါ့နော်ကြိုးစားပါအကုသိုလ်အဖြစ်မခံနဲ့အကုသိုလ်ဖြစ်တတ်တော့မှဒုစရမဖြစ်ပါစေနဲ့ဒုစရဖြစ်ပြီဆိုတော့ပြင်ထားကြပါဗျာနော်အဲ့ကြောင့်သူဘာလို့လဲမေးတယ်မေးခွန်းထဲမှာကိုယ်နဲ့မဆိုင်တာတစ်ခုမှမပါဘူးချမ်းသာတာပါတယ်ဒုက္ခတာပါတယ်ကျမ်းမာတာပါတယ်ပြီးရင်အသက်ရှိတာပါတယ်အချမ်းရံပေါ်တာပါတယ်ဘဝမြင်မာတာပါတယ်ဉာဏ်ကောင်းတာပါတယ်ဒါကိုကြိုက်တဲ့အရာတွေပဲအဲ့ဒါကိုကြိုက်ပြီဆိုရင်ကိုယ်ကိုဒုက္ခပေးမယ်အကုသိုလ်သိအောင်ကြိုးစားပါဒါဆိုရင်ဘဝရတိုင်းဒုက္ခမကြုံတော့ပါဘူးเนาะအဲ့ကြောင့်တရားချစ်ခင်သူတော်စင်များအနေနဲ့မိမိတို့ဘဝရရှိစဉ်ကာလလေးမှာဖျားဟောကြားမြတ်တရားများကိုကြည်ကြံ့ကြုတ်ကိုအားထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်းခြားခြင်းနဲ့သိမြင်ကဖျားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစေရံဒိဋ္ဌတုဗုဒ္ဓသာသနာစေရံဒိဋ္ဌတုဗုဒ္ဓသာသနာစေရံ
Sajadu Adu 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 Dinandu dinana myano ko chama sai chanda ya basi